ဒီနေ့မနေ့ကျွန်တော်တို့အသက်တော်အသက်တာတွေနဲ့ကျွန်တော်လာကြတာဖြစ်ပါတယ်။ရောက်တိုင်းအချိန်ပေးပြီးမှလာကြတယ်လို့ပြောတဲ့အခါမှာတော့မျောလင့်ချက်နဲ့လာကြတာကြီးပဲ။မျောလင့်ချက်လို့ပြောလာတဲ့အခါမှာတော့ကျွန်တော်ရဲ့လိုအပ်မှုတွေပေါ်မှာမျောလင့်တာရှိနိုင်တယ်။ကျွန်တော်ရဲ့ပြဿနာတွေခက်ခဲမှုတွေပေါ်မှာဖခင်ပါများစကားပြောမလဲလို့မျောလင့်တာဖြစ်နိုင်တယ်။ဒါမှမဟုတ်လို့ရှိရင်လေကိုယ်တက်တာထဲမှာဒါပြဘုရားသခင်ရဲ့ဖွင့်ပြဖို့ရတဲ့နှုတ်ကပတ်တော်ကိုခံယူဖို့ရိုးရိုးပေါ့အကြောင်းအခြေခံပြီးတော့လာတာမဟုတ်ဘဲနဲ့ဒါပြဘုရားသခင်နှုတ်ကပတ်တော်နဲ့ပြည့်ဖို့ဘုရားရှင်နှုတ်ကပတ်တော်ဒီကျွန်တော်အသက်တာရဲ့အောင်မြင်ခြင်းဖြစ်မယ်ဆိုရယုံသောကြောင့်လာတဲ့သူတွေကြီးပဲဖြစ်ပါတယ်ဒီနေ့မနေ့ကျွန်တော်နှုတ်ကပတ်တော်ခံယူတဲ့အခါမှာမနေ့စောကြီးထပြီးတော့မှနှုတ်ကပတ်တော်ယူတဲ့အခါမှာရတဲ့ကျမ်းပိုက်လေးကိုအရင်ဆုံးပြောချင်တယ်သုတ်တန်ကျမ်းအခန်း30ဖြစ်တယ်သုတ်တန်ကျမ်းအခန်း30အငယ်9မှာဘုရားသခင်စကားတော်ရှိသမျှသည်စင်ကြယ်၏ဘုရားသခင်စကားတော်ရှိသမျှသည်စင်ကြယ်၏ခိုလုံသောသူအပေါင်းတို့၌ဘုရားသခင်သည်အကွယ်အကာဖြစ်တော်မူ၏စကားတော်တို့၌ထ၍မသွင်းနှင့်တို့ပြုလျင်အပြစ်တင်တော်မူ၍တင်သည်မူသာသုံးသောသူဖြစ်လိမ့်မယ်ဘုရားရှင်စကားတော်သည်စင်ကြယ်၏ခိုလုံသောသူအပေါင်းတို့၌ဘုရားသခင်သည်အကွယ်အကာဖြစ်လိမ့်မယ်မနေ့တုန်းကနှုတ်ကပတ်တော်အကြောင်းကိုပြောသွားတယ်ဆရာဦးတမောင်တော်ဆရာဒေးဗစ်လာနှုတ်ကပတ်တော်နဲ့ပတ်သက်ပြီးမှနှုတ်ကပတ်တော်နဲ့ပတ်သက်ပြီးမှနှုတ်ကပတ်တော်နဲ့ပတ်သက်ပြီးမှဒီနေ့အသက်တာထဲမှာတန်ရှင်းသိဖို့ရန်အတွက်ဘုရားရှင်နှုတ်ကပတ်တော်သည်စကားတော်သည်တန်ရှင်းခြင်းရှိတယ်ဘုရားရှင်စကားတော်တန်ရှင်းခြင်းရှိုံမှမကဘဲနဲ့ဘုရားရှင်ရဲ့စကားတော်ပေါ်မှာနှုတ်ကပတ်တော်ပေါ်မှာခိုလုံတော်သူသည်လုံခြုံတယ်ဘုရားပေါ်မှာခိုလုံခြင်းနဲ့ဘုရားစကားကိုရ၍အသက်တာမှာသွားရင်လုံခြုံတယ်လို့ပြောနေတာဖြစ်တယ်။ဒါကြောင့်ကျွန်တော်ကမနေ့တုန်းကလာပြီးမှစာဝတ်တွေပေးကြတယ်ကျွန်တော်မနေ့တုန်းကယောက်ျားလေးတွေအထူးသဖြင့်ပေါ့မှာလိုက်တယ်။သင်တို့တက်တာမှာဘုရားစကားမရရင်ဘယ်လိုလုပ်ပြီးတော့မှလမ်းလျှောက်မလဲ။ဘုရားစကားမရရင်ဘယ်လိုလုပ်ပြီးမှသင်တို့အသက်တာကိုသွားမလဲ။တော့လက်တွေ့လှုပ်လာတဲ့ညီကိုမောင်နှမတွေပေါ်ဘုရားရှင်ကောင်းချီးပေးပါစေ။ဒီနေ့မနေ့ကျမ်းစာဖတ်လာတဲ့လူတွေအရောက်တိုင်းမှာဘုရားရှင်သည်သင်တို့မှာစကားပြောမယ်လို့ကျွန်တော်အကျွမ်းမဲ့ယုံကြည်တယ်။သင်တို့အသက်တာသည်တာ၍ကြီးသောအဆင့်ကိုလက်လှမ်းပြီးတော့မှတကယ်လှုပ်တော်သူဖြစ်တယ် serious ပေါ့နော်။တကယ်လှုပ်တော်သူဖြစ်တယ်လို့ကျွန်တော်ပြောချင်တယ်။တခါလေးမှကျွန်တော်တို့ကခံယူတာလောက်ပဲလှုပ်ချင်တယ်။ဒါပေမဲ့လက်တွေ့မှာမကျင့်သုံးချင်ဘူး။ဒါကြောင့်မလို့မဿဲ9က24ကဘုရားစကားကိုကြား၍လိုက်လျှောက်တဲ့သူဟာပညာရှိဖြစ်ကြားတိုင်းမှာလိုက်လျှောက်မယ်လို့ဝန်ခံတဲ့သူပဲပညာရှိလို့ပြောတာဖြစ်တယ်အဲ့ဒီလူကကြောက်ပေါ်မှာဆောက်သောအိမ်ကဲ့သို့တည်ပြီးမှမိုးရွာ၍လေစီးသည်မိုးရွာ၍လေတိုက်သည်ရှိသောရေလာတဲ့အခါမှာလဲမပြိုမလဲသောအိမ်ဖြစ်မယ်လောကဓာတ်တရားပြဿနာတွေမျိုးကနေ့တိုင်းကြုံနေမှာပဲသူများမိုးရွာကိုလည်းမိုးရွာခြင်းခံရမှာပဲသူများနေပူကိုလည်းနေပူခြင်းခံရမှာပဲသူများအစာခေါင်းပါကိုလည်းအစာခေါင်းပါခြင်းတဲကိုလည်းရောက်မှာပဲသို့တော်သင်သက်တာကယေရှုခရစ်တော်ဒီဟူသောကြောက်ပေါ်မှာတည်သောအဲ့ဒီတည်တဲ့အရာကဘုရားစကားကိုကြားတိုင်းမှာနှလုံးသားနဲ့ဝန်ခံခြင်းနဲ့နှလုံးသားနဲ့ငါလုပ်မယ်လို့စိတ်ဖြုံးဖြတ်ပြီးလိုက်လုပ်တဲ့သူကိုပြောတာဖြစ်တယ်ကြားတဲ့သူကိုပြောတာမဟုတ်ဘူးကြားပြီးတော့လိုက်လျှောက်တဲ့သူကိုပြောတာဖြစ်တယ်အသက်တာမှာ put into practice လို့ခေါ်တယ်အင်္ဂလိပ်စကားကကြားတဲ့အခါမှာကြားတဲ့စကားလုံးကိုငါအသက်တော်တဲ့ဖြစ်တယ်လို့ဝန်ခံတတ်တဲ့အသက်တာဟာသင်ရဲ့တစ်ဆင့်တက်မဲ့အသက်တာဖြစ်မြောင်များသောသူတွေကြားခြင်းကိုအရန်လုပ်တယ်အထူးသဖြင့်တော့ကျွန်တော်တို့သင်တန်းတွေလုပ်တဲ့အခါမှာကျွန်တော်စီမှာ3လသင်တန်းတွေလုပ်ပါတယ် discipleship training 3လသင်တန်းကျွန်တော် MCA ဘန်ကောက်မှာလုပ်ပါတယ်နှစ်တိုင်းလုပ်တယ်ဒီနေ့ဆိုလို့ရှိရင်ကျွန်တော်တို့15ချိန်မြောက်တဲ့ကိုရောက်ပြီ3လလုံးကျွန်တော်တို့သင်တန်းတွေပေးတဲ့အခါမှာမနေ့6နာရီနဲ့ညနေ9နာရီအထိ church မှာပဲနေရတယ် church မှာပဲလုပ်ရတယ် church မှာပဲနေရတဲ့အခါမှာသူတို့အသက်တာတွေမှာနှုတ်ကပတ်တော်အများကြီးကြားရတယ်အများကြီးကြားရပဲလက်တွေ့လုပ်တဲ့အချိန်ကနည်းသွားတယ်ဆိုတော့ piling up เนาะဒီထဲမှာလာပြီးတော့နှုတ်ကပတ်တော်တွေနှုတ်ကပတ်ကျမ်းစာတွေပေါ့ကျမ်းစာ knowledge ပိုသိလာတယ်ကျွန်တော်တို့ကို worship time ကိုပေးရတယ်
Payane a che you de a pine, Payaki and Piambiro Lila a pine, being cola alone trogo, people a ping with light. Nearly my Dobby to Tadana, top you are, only to a low yard. Cola alone Piatanari, Neto Jone Kajama, did no go but he got through in the lone datima, Yaula Kama, Eddie Kajaramabe, through ye at that time, a chopoma, Tido at that time, Payaza Gago, Jai, Letwe, Lomabe at that time. Did they know that Tama, Payadiki, no go but Zagaga Tanshene. So Hisha, can you chop go Jire Kama? Hisha, can you chop? Gong it the Maniga Payashingo, Tweede Kama, through Pure Zagali she. Hisha, can you chop? Neto Turogale, Gongi Boji Tara Piadi, Tanshin Domu eat, Tanshin Domu eat, Tanshin Domu eat. Tanshin Jins is like a long pure beat water a change aroma. Payadiki at Tanshin Jingo, Going to Mamiaga, me and beat water a Kajarama Babioso. Meji Londi, boned on it, Piele, Uhu, Tabago the God, the bar, Jui Georgia eat. Tanshin Jin Nauma, boned also Rashi. Payadiki at Tanshin Jingo, Tim Mimbi Soye. That dema any reflection. Payadiki at Tanshin Jinga, that daughter, then Pilabi Soye. Gaunke, Meji, the Bien Longo, Bono, Te Shabo, and Tingo Payadki, Jimazo, a low Mapete. Did it Jorogo Yaquatamatare, Jerom Mune Matare, Jerom Aini Jaramatare, Payago Matido to the Jaramatare, Payago Matido Sayoni Matro, Lolo Jarakama, Jeruko Ranga, a limpini, the Laga Tavi, Yeji Lupione Apit. Jeroko Jano, Yonji Dulo Piobe me, Yonji do the Yaoye character, a chin, Yonji do the Yaoye culture, Yin Jimbu, Yonji do the Yaoye, can you jet? Core values look horror. Core values are generally joyable. Yonchi do the yaos of ballet. Payadiki shema below yatalo. Payago mati de do to the shema below yatalesura general culture pinyam. Eddie at that daga bega yadlesway. Payadiki at Tanshin Chigo, Mima Dali, they are son no era beso, Thima Dali. Son no machine. Chicho lech on a shout one jamabe. Yama Pima. A good senator, Pietro Abitona, hold not Senator Timala, Sedamela. Senator Pietro, you know? Jangere was a Sedan Titamade. Sedan Titamade Kama, General Sedan on Doya. Sedan on Bima Betego Dea. A soya move my Pion Pion Dore. San Nonga Sedan. Dodo Aguzo San Nonga Senator. ASEAN Pillar or Senator Pion Dore. Hold you know? Senator on Pido to Madale, Ero Jonari and Media Balole, Senator on San Non to cook me on Liloya. Yarenga, Nara, Senator Deputy Meow. Nara on it do a Chowtan, Condan, Shitan, Kodan, Seda, Senator. San Non to Kugo, she died ma. Jeruga, at the Tau Pies in a pit. Did it go into Mandega, Piashing Mindekama, Tanshindomu eat, Tanshindomu eat, Tanshindomu eat. Pure beat water Kajarama, Meji, the Pielodi, bold on it, Pele, you, the Bago, the bar, Jui Georgia. Did it just all the Nico Monmar, Jonchi to tell Pilar Kamatan Shende at that time, below Yeji the Les Lago, Dination of Pio Piacene. Tanshene lo Piola Recaba Mane, Critoi, a Tuiro Joe, Jeroga Piamado to Pit, hallelujah. Critoi, a Tuiro Joe, a piece Shidimiago, Sejore, Mandala, Mane, Isaga, and a Payabega Puget is a gapide. Dodo they appreciate, think the gave the board to be like shout like a yeji. When I don't watch on Yimali now through copy of Matashin to look by Bar, through your Trellaraba, you know, the cock kind of mano. Let go to be bar through no. Chedutene. Someone out in Malabiro through the Besile Kavi, the Besile Pida. Joe Winaro, and a nipan. Do not think me jaipu. Then no man yipai, poor woman jaipu. Look, people, look, you little libely within Hala, 7 minutes and I'm returning my Tandore. Joe Gucci account, ya, $600. A matri be lying, canali to $600. Did it call him a journal of mamma to the kama, a man ever said Nita Dware. But I'm all don't cheat, ya hope it's a low body.
မဟာချိုက်ဆိုတဲ့နေရာမှာ2000ခုနှစ်ကဆရာဇော်တူးလင်းတို့လာကြကျွန်တော်တရားဟောပွဲလုပ်ကြအဲ့မှာမြန်မာပြည်သား4000နေတယ်ရက်ွက်တစ်ကွက်ထဲမှာပဲတိုက်တယ်အများကြီးဆောက်ပြီး4000လောက်နေတယ်ဆိုတော့အဲ့မှာ9လုပ်ငန်းလုပ်တယ်ဆိုကျွန်တော်တို့တရားဟောပွဲလုပ်တော့ကျွန်တော်သွားပြီးတရားဟောတယ်အဲ့ချိန်မှာအပေါ့သွားခြင်းလို့ကျွန်တော်ကအိမ်ရှာတော့ဗမာအိမ်တအိမ်ရှိတယ်အပါဗမာအခန်းတစ်ခန်းရှိဆရာလာပါကျွန်တော်ခန်းထဲမှာအိမ်သားရှိတယ်ဆရာအပေါ့လေးပါသွားရအောင်ဝင်လိုက်ပါဆိုကျွန်တော်လည်းဝင်သွားပါတယ်ဝင်သွားတဲ့အခါမှာမိထွန်းလိုက်တဲ့အခါကျတော့ဆရာဖက်နှက်စီးသွားရေရှိတယ်ဆိုတော့ဟုတ်တယ်ကျွန်တော်ဖက်နှက်စီးလိုက်ဆိုဖက်နှက်စီးမှအထဲဝင်သွားတယ်ဖက်နှက်စီးပြီးကျွန်တော်ချောနေတယ်အထဲမှာဘလောက်တော့မှညစ်ပတ်နေလဲဆိုတာပြီးတော့မှကျွန်တော်အပေါ့သွားဖို့ကျွန်တော်အဖုံးလှန်လိုက်တဲ့အခါမှာလဲကျွန်တော်မသွားနိုင်ဘူးအဲ့ဒီမှာကျွန်တော်စဉ်းစားတယ်ယူရီးယားမှာဒီလောက်တန်ရှင်းလုပ်လို့ရတဲ့ပစ္စည်းတွေများတာအရန်တန်ရှင်းတဲ့ယူရီးယားလူမျိုးကသူတို့ကတော့ကျွန်တော်ကြွားပြောတာတော့မဟုတ်ဘူးသူတို့ကအင်မတန်တတ်တဲ့လူတွေဖြစ်တယ်တောထဲမှာလည်းတတ်တယ်ဟိုးတောစာမှာလည်းတတ်တယ်နေစာမှာလည်းတတ်တယ်တနိုင်ငံလုံးတတ်သူတို့ကိုယ်သူတို့ကြည့်လို့ရှိရင်လည်းတတ်ဒီလူတွေကတတ်တာကြိုက်တယ်ဒါပေမဲ့ကျွန်တော်ဗမာပြည်သားတယောက်ပေါ့နော်ယူရီးယားတိုင်းပြည်မှာနေတာ3နှစ်လောက်ရှိပြီတဲ့သူ့အခန်းကအရန်ညစ်ပတ်တာသူ့အခန်းထဲမှာနေတော့မှသူ့အိမ်သားကကျွန်တော်တက်လို့မရကျွန်တော်သွားလို့မရအပေါ့တော့သွားလို့မရရတယ်ကွာဆိုကျွန်တော်ပြန်ထွက်လာတယ်မတတ်နိုင်မခံနိုင်ကျွန်တော်ကတိတ်တတ်နေလို့မဟုတ်ဘူးနေတတ်သွားတာဖြစ်တယ်ဒါကိုကျွန်တော်တို့သဘောတူတတ်ဖို့ရည်ကြီးတယ်တခါလေမှကျွန်တော်တို့ကနေတတ်သွားတယ်ဘုရားသခင်ခွင့်ပြုတာပဲလေဘုရားသခင်ခွင့်လွတ်တာပဲလေဘုရားသခင်ရှေ့မှာဝန်ချတောင်းပန်လိုက်အစဉ်ပြေတာပဲလေဘုရားသခင်ကကျွန်တော်ကိုရေးမချိပါဘူးဒီလောက်တော့လေလို့ကျွန်တော်သတ်မှတ်တဲ့အခါမှာဘုရားသခင်ကတင့်အတွက်တန်ဖိုးထားပြီးတော့မှကိုတို့ရဲ့ကိုခန္ဓာနဲ့ကိုယ့်ရဲ့အသက်နဲ့ပေးပြီးတန်ဖိုးထားတဲ့အခါမှာတင့်ကိုတန်ဖိုးအရန်ထားတဲ့အချိန်မှာအဲ့ဒီညီကိုနောက်တော့ပြောင်းလဲသွားပါတယ်နောက်တော့ခရိယန်ဖြစ်သွားယုံကြည်သူဖြစ်လာတယ်အမှုတော်ဆောင်ဖြစ်လာတယ်ဒီညီကိုလေးကအဲ့တော့ကျွန်တော်သူ့ကိုခေါ်ပြီးစကားပြောတော့မင်းသိသလားလို့မင်းအိမ်မှာငါသွားတော့မင်းအခန်းထဲမှာငါသွားတော့လေလို့အဲ့ဒီခါဆရာရဲ့မပြောပါနဲ့ကျွန်တော်ရှက်လိုက်တာဒီချိန်မှာတော့ကျွန်တော်အဲ့လိုမဟုတ်တော့ပါဘူးဖခင်ကိုရသွားတဲ့အခါမှာတန်ဖိုးသိသွားတယ်ဟာလေလုယာဖခင်ကိုရသွားတဲ့အခါမှာသူ့တန်ဖိုးသူသိလာတော့သူ့အခန်းကိုသူတန်ရှင်းလုပ်လာတယ်သူ့ရဲ့အိမ်သားဆိုပျောင်နေအောင်သူထားတယ်ဧည့်သည်လာတဲ့အခါမှာမျက်နှာမငယ်အောင်သူထားလာတတ်တယ်ဘာကြောင့်လဲသူ့ကိုယ်သူတန်ဖိုးထားလာတော့ကြောင့်ဖြစ်တယ်သူ့ရဲ့မိုင်းပြောင်းပလိုက်သူ့ရဲ့တန်ဖိုးပြောင်းလဲဘုရားရှင်ဂျေဇုတော်ကြောင့်အဲ့ဒီလူကနောက်ဆုံးပဲအမှုတော်ဆောင်ဖြစ်လာတယ်ဒီနေ့ချစ်စွာသောညီကိုမောင်နှမတို့ကျွန်တော်အသက်တာထဲမှာလောကရဲ့သဘာဝအရာမှားခဲ့တာတွေအများများတော့ရှိတော်လဲပဲဘုရားရှင်ရှေ့မှာတင့်အသက်တာကိုပြင်ဆင်ပြီးတော့မှဝင်လိုက်ခဏလေးအတွင်းမှာဘုရားသခင်ကလုံးဝတန်ရှင်းခြင်းကိုပြောလိုက်မှာဖြစ်တယ်အဲ့ဒီတန်ရှင်းခြင်းပြီးရင်မြေတစ်ပြင်လုံးကိုပြည့်စေတော်မူသောဘုန်းတော်အတွက်တင့်ကိုစာပြီးဘုရားရှင်အသုံးပြုမှာဖြစ်တယ်ဒီနေ့မြောင်များသောသူတွေကဘုရားဘုန်းတော်အတွက်ယက်တည်ခြင်းပေမဲ့ဘာကြောင့်လဲလို့မသိတဲ့အခါမှာကိုယ့်အသက်တာထဲမှာဘုရားသခင်ရဲ့ဂျားထဲမှာပြဿနာလေးတွေကိုအမေ့ထားတတ်တယ်။ဂရုမစိုက်တတ်ဘူး။ကိုရိန္သုဩဝါဒစာပထမဆုံးအခန်းကြီး6ကိုရိန္သုဩဝါဒစာပထမဆုံးအခန်းကြီး6အငယ်20တစ်ချက်လေးကြည့်အောင်အားလုံးရစေခြင်းနဲ့လိုက်ရေးပါဗီဒီယိုရိုက်နေတာပဲလေနောက်တော့ပြန်နှားထောင်မယ်ဆိုတဲ့အတွေးခေါ်ရှိတတ်တယ်ကျွန်တော်တို့လည်းရှိတယ်သတိထားပါအဲ့ဒါမလုပ်ပါနဲ့ဗီဒီယိုရိုက်တာပဲအငယ်20ဖတ်ရအောင်သင်တို့သည်အဘိုးနှင့်ဝယ်တော်မူသောသူဖြစ်သောကြောင့်ဘုရားသခင်ပိုင်တော်မူသောသင်တို့၏ကိုယ်ခန္ဓာနှင့်စိတ်ဝိညာဉ်အားဖြင့်ဘုရားသခင်၏ဂုဏ်တော်ကိုထင်ရှားစေကြလော့တင်တို့ကိုဘုရားသခင်သည်အဖိုးနဲ့ဝယ်တယ်ဘယ်လိုအဖိုးလဲခရစ်တော်ကိုပေးပြီးခရစ်တော်ရဲ့တန်ဖိုးနဲ့အမျှတန်ဖိုးထား၍ဝယ်ထားတာဖြစ်တယ်။တော့တင်တို့မပိုင်သောကြောင့်ဆိုတဲ့စကားလုံးကိုကျွန်တော်သိရအောင်။ဒီနေ့ကျွန်တော်ရဲ့ကိုယ်ခန္ဓာကိုကျွန်တော်မပိုင်ဘူး။ဘာကြောင့်ကျွန်တော်အဝယ်ခံထားရပြီဖြစ်တယ်။ကျွန်တော်ထိုင်းနိုင်ငံမှာနေတာ29နှစ်ထဲမှာရောက်ပြီ။ကျွန်တော်အိမ်ငှားပြီးတော့နေတယ်။ဒီနေ့ထိအိမ်မဲငှားပြီးနေတာ။ဘာလို့ဆိုနိုင်ငံခြားသားအိမ်ဝယ်လို့မရဘူး။ဝယ်မယ်ဆိုလည်းပတ်စံမရှိပါဘူးအဲ့လောက်ထိဝယ်ဖို့လည်းမစင်စားပါဘူးဟိုနိုင်ငံတစ်သက်လုံးနေဖို့လည်းမစင်စားဘူးသွားတော့3နှစ်ပဲနေမယ်လို့ဆုံးဖြတ်ထားတာ29နှစ်ဖြစ်နေပြီခုတော့နောက်ထပ်ဘယ်လောက်ကြာမလဲတော့မသိဘူးဘုရားထားသလောက်ပေါ့အဲ့ဒီအိမ်ကကျွန်တော်မပိုင်ဘူးကျွန်တော်ငှားနေတဲ့အိမ်ကကျွန်တော်နေတာဖြစ်တယ်ဒါပေမဲ့ကျွန်တော်မပိုင်ဘူးကျွန်တော်လစာပေးပြီးနေရတယ်ဖြစ်တယ်မပိုင်သောကြောင့်ကျွန်တော်ကညင်းတိပတ်ပတ်လည်းထားလို့မရဘူးပြီးတော့မှကျွန်တော်ရဲ့မပိုင်ခြင်းကြောင့်ကျွန်တော်ရဲ့ပြုတ်ပြင်ခြင်းတွေကျွန်တော်ရဲ့တန်ရှင်းခြင်းတွေကျွန်တော်ရဲ့အသက်တာဒီအိမ်လေးကိုကျွန်တော်ကယော်ရမှာ哦
တခုပြည့်ရင်ကျွန်တော်ယောရတယ်တခုပြည့်ရင်ကျွန်တော်ယောရတယ်ဆိုတော့တန်ရိုက်မယ်ဆိုရင်တော့သတိထားပြီးရိုက်တယ်ရိုက်ပြီးလို့ရှိရင်ငါသွားတိုက်ဆေးနဲ့ပိတ်သွားလို့ရသလားဆိုအမြဲတမ်းစဉ်းစားရတယ်နမလို့ရှိရင်လဲကျွန်တော်မှာ white cement အဖြူအောင် cement လေးရှိတယ်မလား cement လေးနဲ့ပြန်ပိတ်လို့ရမလား drill ဖောက်ပြီးတော့အပေါက်ဖောက်တယ်ကျွန်တော်တို့ကဘယ်သူမှစို့နဲ့တူနဲ့ရိုက်ပြီးတစ်သားနဲ့လောက်တာမရှိဘူးဘာမှမပဲရှိခဲ့တယ်ဟိုးတုန်းကအခုဆို drill နဲ့ဖောက်လိုက်ပြီးလို့ရှိရင် plastic လေးထည့်လိုက်ပြီးရင် screw လေးဆုပ်လိုက်ချိတ်တာတို့ဘာလို့အားလုံးအဆင်ပြေသွားတယ်ဟုတ်လားမဟုတ်ဘူးလားစဉ်းစားတိုင်းမှာဒါငါမပိုင်ဘူးငါလောက်တာမှန်သမျှမပြည့်စည်ရလေအောင်လုပ်ရတယ်ငါရမပိုင်တော့ကြောင့် owner ရှိတယ်သူ့မှာတထေးရှိတယ်သူ့ကိုပိုင်တဲ့သူရှိတယ်ဒီနေ့ကျွန်တော်ကိုခန္ဓာတမန်ကျမ်းစာပြောတယ်တင်းရဲ့ကိုခန္ဓာတင်းခရစ်တော်ကိုယုံတယ်လို့ပြောကြတဲ့ကတင်းခရစ်တော်ကိုမိမိရဲ့ကယ်တင်ပိုင်ရှင်လို့တင်းနှုတ်နဲ့ဝန်ခံတဲ့နေ့ကစပြီးတော့မှခရစ်တော်ရဲ့အသွေးတော်အဖြစ်တင်းကိုဖျားဝယ်ပြီးသွားပြီဖြစ်တယ်တင်းရဲ့ပိုင်ရှင်အစ်စ်ကဖျားသခင်ဖြစ်တယ်ဘာနဲ့ဝယ်လဲယေရှုခရစ်တော်ကိုပေးပြီးမှဝယ်ထားတာဖြစ်သောကြောင့်တင့်အသက်တာရဲ့အောင်မြင်ခြင်းတင့်အသက်တာရဲ့တန်ရှင်းခြင်းတင့်အသက်တာရဲ့ဘုန်းတော်ဖခင်ရဲ့နိုင်ငံတော်အတွက်ဖခင်အသုံးပြုရတဲ့အတွက်ဝယ်ထားတာဖြစ်တယ်အမှုတော်ဆောင်ဖို့လို့မပြောဘူးဖခင်ဘုန်းတော်အတွက်လို့ပြောတယ်သို့တော်တင့်ကိုဖခင်သခင်ချီးမြှောက်ဖို့ရန်အတွက်တင့်အသက်တာကိုနှစ်ခုနဲ့လောက်ခိုင်းပါတယ်တစ်ခုကတော့ကိုခန္ဓာအဖြစ်၎င်းစိတ်ဝိညာဉ်အဖြစ်တော်၎င်းဖျားသခင်ဤဘုန်းတော်ဂုဏ်တော်ကိုထင်ရှားစေကြလော့ဘုရားရှင်ရဲ့ဝိညာဉ်တော်ဘုရားသခင်စိတ်ဝိညာဉ်အဖြစ်လောဘုရားသခင်ကိုချီးမွမ်းခြင်းကိုးကွယ်ခြင်းဘုရားရှင်နဲ့ကိုးကွယ်ခြင်းဘုရားသခင်နဲ့တွာလာခြင်းဘုရားသခင်နဲ့နိကစွာနေခြင်းစိတ်ဝိညာဉ်အဖြစ်ကိုးကွယ်ခြင်းဒါမဲ့ဒီမှာတစ်ချက်ပါလာတယ်ကိုခန္ဓာတစ်ခုပါလာတယ်ဘာဖြစ်လို့ကိုခန္ဓာဆိုတဲ့စကားလုံးတစ်လုံးသုံးတာလဲစဉ်းစားဖို့ရှိကိုခန္ဓာတန်ဖိုးရှိလို့လားကျွန်တော်မေးမယ်ကိုခန္ဓာတန်ဖိုးရှိလားရှိလားဘယ်လောက်ရှိလဲဆရာစံတို့မေးကြည့်လို့ရှိရင် तू တွက်ပြတာရှိဘူးလေကျွန်တော်ကြားဘူးလေနော်ဟာလားသိပ္ပံဆရာတွေကဘယ်လောက်တွက်တယ်ကယ်လ်ဆီယမ်ဘယ်လောက်ရှိတယ်အဲ့တော့6ချက်နဲ့85ပြားလာပဲတန်တယ်နော်ကိုခန္ဓာတစ်ခုလုံးမှာရောင်းစားလို့ရှိရင်လေဒါမဲ့တရုတ်တွေအများကြီးဝယ်တယ်နော်အသေးတွေကလေးစားတွေအခုတော့ကလေးတွေလည်းဟာလားဒါတွေလည်းတန်ဖိုးရှိတာပေါ့ဆေးရုံသွားမှကိုတန်ဖိုးကိုသိတယ်အများဖြစ်နော်တခုခုလဲမဲ့ဆိုဒေါ်လာ1000 2000 3000 deposit တင်ပြီးမှဟိုမှာခွဲရပြူရပြီးတော့ထုတ်လဲထုတ်ပါသေးတယ်နော်ထားလိုက်ပါတော့တိုးတော့ဒီနေ့ကျွန်တော်ကိုခန္ဓာတန်ဖိုးရှိလားဧဝံဂေလိဆရာတွေကတန်ဖိုးရှိတယ်လို့သင်လားတပြတ်မင်းမယ်ကျွန်တော်ဧဝံဂေလိတရားဟောတဲ့အခါမှာသင်ကိုခန္ဓာသေလို့ရှိရင်ဘယ်သွားမယ်ပြောလဲကိုခန္ဓာသေရင်ဘယ်သွားမလဲမြေကြီးအဲ့ဒီမြေကြီးကိုသွားတဲ့အခါမှာကိုခန္ဓာလုံးဝတန်ဖိုးမရှိဘူးဆိုတာပြောလားမပြောဘူးလားပြောတယ်ဘာကြောင့်လဲတကယ်လည်းတန်ဖိုးမရှိဘူးလေဧဝံဂေလိဆရာအတွက်ကကိုခန္ဓာဒီတန်ဖိုးမရှိဘူးမှန်လားမှန်တယ်ဝိညာဉ်ကတန်ဖိုးရှိတယ်ဟုတ်တယ်နော်ဝိညာဉ်ကဆုံးရှုံးလို့ရှိရင်စัจ java လာထက်မကဆုံးရှုံးသွားမှာဖြစ်တယ်ဝိညာဉ်တစ်လုံးဟာစัจ java လာထက်မကတန်ဖိုးရှိတယ်အဲ့ဒီအရာကိုခွဲပြောပြီးမှဝိညာဉ်ပိုင်းကိုဦးစားထားဖို့ရန်အတွက်သင်ရဲ့ဝိညာဉ်ကိုဦးစားထားပြီးတော့မှနှုတ်ကပတ်တော်ကိုသူတို့ဝေငှရတယ်ကဲတင်ချင်းရဖို့ရန်ထာဝရအသက်ရဖို့ရန်အဲ့ဒီနည်းနဲ့စကားပြောရတယ်သင်ကိုခန္ဓာဟာတန်ဖိုးလုံးဝမရှိသောကြောင့်ငါသေးတော့ငပိလို့လို့ရတယ်လူသေးလူပိလို့လို့မရဘူးလို့ပြောတဲ့လူတွေအများကြီးရှိတယ်တကယ်ချင်းတယောက်လမ်းလျှောက်သွားရင်းနဲ့ဖနှက်ပြတ်သွားလို့ရှိရင်လမ်းဘေးမှာထားခဲ့လို့ရတယ်အိမ်ဒီမှာထားခဲ့လို့ရတယ်ခဏသိမ်းထားလို့ရတယ်တကယ်ချင်းတယောက်တည်သွားလို့ကျွန်တော်တကယ်ချင်းခဏထားခဲ့မယ်ဆိုထားလို့မရဘူးပြောလားမပြောဘူးလားတန်ဖိုးမရှိဘူးဆိုတဲ့အပိုင်းကိုကျွန်တော်တို့တွန်တင်လားမတွန်ဘူးလားတွန်တင်တယ်ဘာကြောင့်လဲအသာ၍အရေးကြီးတာကဝိညာဉ်ဖြစ်သောကြောင့်ဖြစ်တယ်မှားလားမမှားဘူးသူ့ခန္ဓာနဲ့သူဖြစ်တယ်အဲ့ဒီခါမှာကိုကဦးစားထားရမှာကိုခန္ဓာမဟုတ်ဘူးဒါတော့မှတခါလေးမှာမျက်နှာပါးနေလိမ့်နေတော့အစုံမဲ့ဟလားဒါအလောင်းပဲဆိုပြီးတော့တင်တာတွေမရှိလားရှိလားနှာခမ်းနေလိမ့်နေလူနဲ့ပါသွားပြီးတော့ပြင်းတဲ့လူနှာခေါင်းသွားပြင်းတဲ့လူနဲ့အစုံမဲ့ကျွန်တော်အဲ့ဒီအရာတွေအားလုံးကိုဥပမာပေးပြီးမှကိုခန္ဓာတန်ဖိုးမရှိဘူးတင်လားမတင်ဘူးလားတင်တယ်တိုးတော့တမန်ကျမ်းစာကဘာဖြစ်လို့ကိုခန္ဓာအဖြစ်ဘုရားရှင်ဘုန်းတော်ကိုထင်ရှားဖို့ပြောနေရတာတော့ယုံကြည်သူတွေအများကြီးသိဖို့အရေးကြီးတယ်ရည်စားမရခင်မှာရည်စားရဖို့အရေးကြီးတယ်ဟုတ်လားမဟုတ်လားတော့ရည်စားရှာတယ်ရည်စားရတော့ပြီးတဲ့အခါမှာနောက်ထပ်ရည်စားမရှာရတော့ရပ်ထားရတယ်အဲ့ဒီခါကျတော့ရည်ရွယ်ချက်ပြောင်းသွားတယ်အိမ်တော်ပြုတ်ဖို့ပြောင်းသွားတယ်ဟုတ်လားမဟုတ်လားအိမ်တော်ပြုတ်ပြီးသွားရင်နောက်ထပ်အိမ်တော်ပြုတ်ဖို့စဉ်းစားစရာအကြောင်းမရှိတော့အိမ်တော်ပြုတ်ပြီးသွားလို့ရှိရင်ကိုသားသမီးကိုအိမ်တော်ကိုရဲ့မိသားစုလုံခြုံဖို့ရန်အတွက်ငကိုတော့လို့ဟာလားနှင်းစီလေးပေးလိုက်တလားတစ်ခါရုပ်ရှင်လေးကြည့်လိုက်သူ့လာစာလေးနဲ့ဟိုရှိုးထုတ်လိုက်ဆိုတာမျိုးမလုပ်တော့ဘူးအဲ့ခါကြလို့ရှိရင်အိမ်တော်ပြုတ်ပြီးသွားရင်
ပုံစံပြောင်းသွားတယ်ငကိုတော့ကတယောက်ဟိုအမားတွေကိုမပြောရုပ်ဆိုးတာတွေကိုမပြရဘူးဟလာဆရာတစ်ပါးဤပေါက်ရင်တော့မှမပေါက်ဘူးတဲ့ဟလာပိတ်ထားတယ်အတင်းတက်ကနော်ဒါပေမဲ့အိမ်အောင်ကျသွားပြီးတဲ့အခါကျတော့မရှောင်တော့ဟဲ့နန်လိုက်တာလို့ပြောလို့ရှိရင်လည်းဘာလဲဘာဖြစ်လဲကိုယောက်ျားပဲကိုမိန်းမပဲဆိုတဲ့အဆင့်ထိရောက်သွားတယ်ဟုတ်လားမဟုတ်ဘူးလားတိုးတော့အပြိုလူပြိုမှာကျွန်တော်တို့ရီးစားလို့သွားတယ်မှာဤပေါက်တယ်လို့ရှိလားမရှိရည်ရွယ်ချက်ပြောင်းသွားတယ်ဒီနေ့ချစ်စော်သောညီကိုမောင်မတို့ကျွန်တော်သိရမယ်ဒီနေ့သင်ဒီခရစ်တော်ကိုယပြီးသွားရင်သင်ရဲ့ကိုယ်ခန္ဓာကိုဘုရားသခင်ကစောင့်နေတဲ့သူဖြစ်တယ်သင်ရဲ့ကိုယ်ခန္ဓာကိုဘုရားသခင်ကတန်ဖိုးအယမ်းထားတော်သူဖြစ်တယ်သင်ရဲ့ကိုယ်ခန္ဓာကိုဘုရားသခင်ကကြည့်ပြီးတော့မှငါရဲ့ဘုန်းကိုဆောင်ဖို့ရန်အတွက်လောကထဲမှာသင်ကိုထားတာဖြစ်တယ်သင်ရဲ့စိတ်ဝိညာဉ်ကိုကယ်တင်ခြင်းပေးထားခြင်းကထာဝရအသက်ဖြစ်သောကြောင့်တည်တဲ့အချိန်မှာအဲ့ဒီထာဝရအသက်ကိုစံစားရမှာဖြစ်တယ်ထာဝရအသက်ကိုဒီအချိန်တည်းကရထားသောကြောင့်ဖျားဘုန်းတော်ကိုထင်ရှားစေမှာကတင့်ရဲ့ကိုယ်ခန္ဓာအပြင်ဖျားဘုန်းကိုထင်ရှားစေမှာဖြစ်သောကြောင့်လောကထဲမှာထားတာဒါကြောင့်မလို့ကျွန်တော်နှစ်ချင်းမင်္ဂလာခံကြတယ်ဟုတ်တယ်နော်ခရစ်တော်လက်ခံတဲ့နေ့နဲ့နှစ်ချင်းမင်္ဂလာခံတဲ့နေ့တူလားမတူဘူးသဘောပေါက်တယ်နော်သင်ကယ်တင်ခြင်းဘယ်တော့မှရလဲဆိုနှစ်ချင်းခံတဲ့နေ့ကိုကျွန်တော်စဉ်းစားတတ်တယ်မဟုတ်ဘူးနှစ်ချင်းခံတဲ့နေ့ကသင်သက်သေခံတဲ့နေ့ဖြစ်တယ်ကြီးစားရတဲ့နေ့နဲ့မိန်းမရတဲ့နေ့တူလားမတူပါဘူးကြီးစားရတဲ့နေ့ကတရက်မင်္ဂလာဆောင်တဲ့နေ့ကတရက်ဟုတ်လားမဟုတ်ဘူးလားထာဝရသက်ကိုရတဲ့နေ့ကဘယ်နေ့လဲခရစ်တော်မိမိရဲ့ကယ်တင်ပိုင်ရှင်ဖြစ်ယုံကြည်လက်ခံသောနေ့ကထာဝရသက်ရတဲ့နေ့ဖြစ်တယ်ဒါဆိုဘာဖြစ်လို့နှစ်ချင်းမင်္ဂလာခံလဲခရစ်တော်ဒီကျွန်တော်ရဲ့ကယ်တင်ရှင်ဖြစ်ယုံများမကကျွန်တော်ကိုကယ်တာတော့ပဲလုပ်တာမဟုတ်ဘူးကျွန်တော်ရဲ့သခင်ဖြစ်တယ်လို့ဝန်ခံတဲ့နေ့ကအဲ့ဒါဗတ္တိဇံမင်္ဂလာခံတဲ့နေ့ပေါ့ကိုရောနောက်ကိုကျွန်တော်တစ်သက်လုံးလိုက်တော်မယ်လို့ပြောတဲ့နေ့ပေါ့ကိုရောကကျွန်တော်ရဲ့အရှင်ဖြစ်တယ်ကျွန်တော်သခင်ဖြစ်တယ်ကျွန်တော်ကကိုရောကျွန်ဖြစ်တယ်ကိုရောစကားကိုကျွန်တော်နားထောင်မယ်ကိုရောစကားပေါ်မှာပဲကျွန်တော်ယုံကြည်ပြီးယက်တည်သွားမယ်ဆိုတဲ့ဝန်ခံတဲ့နေ့ဟာဗတ္တိဇံမင်္ဂလာခံတဲ့နေ့ဖြစ်တယ်ဒါတော့ထို့သောဆိုတော့ငါသည်ကိုယ်တိုင်မရှင်ခရစ်တော်သည်ငါ၌ရှင်တော်မူသည်ဖြစ်၍ယခုငါရှင်သောအသက်သည်ထိုဘုရားသခင်ဤသားတော်ကိုယုံကြည်ခြင်းအပြင်တည်တော်မူ၏ဂလာတိ2:20ပြောလားမပြောလားနေ့တိုင်းကျွန်တော်ရဲ့လမ်းလျှောက်ခြင်းရဲ့အသက်တာပြောင်းသွားတယ်ကယ်တင်ခြင်းနဲ့ရတာမဟုတ်ဘူးထာဝရအသက်လောက်မဲ့ရတာမဟုတ်ပဲနဲ့အဲ့ဒီအထာဝရအသက်ရဲ့နောက်ကွယ်မှာကိုတော်နဲ့ယဉ်နေတဲ့အသက်တာကိုတော်ကျွန်တော်ဘာပြောမှာလဲကိုတော်ဒီနေ့ကျွန်တော်ဘာတန်သေးအောင်မှာလဲလင်မယားတွေဆိုတရားတော်ကလီကြတယ်ကြည်စေကြတယ်စကားပြောကြတယ်ယဉ်နေကြတယ်အိမ်အောင်ပြုတ်ပြီးသွားတဲ့အခါကျတော့မှယဉ်နေမှုကပိုများလာတယ်ဟုတ်လားမဟုတ်ဘူးလားအိမ်တော်မကြခင်မှာဘယ်လောက်ပဲယဉ်နေတယ်ပဲပြောမယဉ်နေပါဘူးမယဉ်နေပါဘူး living together ကိုမပြောဘူးတကယ်သမီးစားရိုးပြောတာဖြစ်တယ်ဘယ်လို့မှမယဉ်နေဘူးဒါပေမဲ့အိမ်တော်ကြသွားပြီးတဲ့အခါမှာယဉ်နေမှုကအယမ်းกว่าသွားကဘာမှာသူတို့နှစ်ယောက်လောက်ယဉ်နေတာမရှိတော့သူတို့နှစ်ယောက်ရဲ့အသက်တာဟာတယောက်နဲ့တယောက်ပုံအပ်တဲ့အသက်တာတွေရောက်သွားတယ်သူတို့ရဲ့နှစ်ယောက်ရဲ့အသက်တာဟာတကယ်တလုံးတဝတည်းဖြစ်သွားတဲ့သက်တာဖြစ်သွားတယ်ဗတ္တိဇံမင်္ဂလာခံပြီးသွားရင်သခင်ယေရှုကတင့်ကိုအဲ့လိုပွေ့ဖက်တဲ့ဖခင်ဖြစ်လာတယ်သူ့ကိုသခင်လို့သင်ဝန်ခံလာတဲ့အခါမှာသူ့ရဲ့တန်ရှင်းခြင်းသူ့ရဲ့အသက်တာသူ့ရဲ့ဖြောင့်မတ်ခြင်းတွေကတင့်စီကူးဆက်လာတာဖြစ်တယ်ကျန်ခဲ့တဲ့နှစ်ပတ်စနေနေ့တော့ကျွန်တော်ဖခင်เจ้าမှာဂေါ်ရခါဇနီးမောင်နှံသမီးစားအိမ်အောင်ပြုဆိုသူတို့ဖိတ်ထားတာဂေါ်ရခါလူမျိုးတွေပေါ့နေပါလီတွေပေါ့ဗမာပြည်ကနေပါလီတွေပါပဲဒါပေမဲ့အဲ့ဒီမှာနေပါကလင်မယားနှစ်ယောက်လဲလာတယ်ဆိုကျွန်တော်ကလည်းသူတို့ကိုကြည့်ပြီးတော့မှအော်ဝမ်းတာတယ်ဘာညာပေါ့လေစကားပြောသူတို့အင်္ဂလိပ်လိုပဲပြောတယ်မိမလည်းနေပါလီပဲလားမဟုတ်ဘူးတဲ့ဂျပန်မှာတဲ့ဟောဒါပေမဲ့ဂျပန်မှာကြည်နဲ့နေပါလီရုပ်ပေါက်နေတယ်သိလားယောက်ျားနေပါလီဆိုတော့လေသူလည်းနေထိုင်တဲ့ရုပ်ကဟိုအစားအသောက်တွေပဲပြောင်းသွားလားဘာပြောင်းသွားလဲကျွန်တော်မသိဘူးနော်ဒါယူရီးယားမှာနေတာနှစ်ယောက်စလုံးကနေပါလီရုပ်ပေါက်ဒါဂျပန်မှာဇနီးမောင်နှံဖြစ်လာတဲ့ခါမှာတတန်လေးတွေနည်းနည်းကူးတယ်ဒီနေ့ဘုရားရှင်ကတင့်ကိုဘုန်းတော်ထင်ရှားစေကြလို့ပြောလာခြင်းအမှုဟာတင့်အသက်တာထဲမှာတင့်ကိုယ်ခန္ဓာအားဖြင့်ဘုရားသခင်ဘုန်းတော်ကိုထင်ရှားဖို့ရန်အတွက်ပြောသောကြောင့်တစ်ကောအခန်းကြီး3ကြည့်အောင်ဘာကြောင့်ဘုရားကပြောရတာလဲအခန်းကြီး3ငယ်16ဖတ်ရအောင်
တင်တို့သည်ဘုရားသခင်၏ဗိမာန်တော်ဖြစ်ကြသည်ကို၎င်းဘုရားသခင်ဝိညာဉ်တော်သည်တင်တို့အထက်၌ကျိန်းဝတ်တော်မူသည်ကို၎င်းမသိကြသလောတင်တို့ရဲ့ကိုခန္ဓာကိုဘုရားသခင်ကဘယ်လောက်တန်ဖိုးထားတယ်လဲဆိုရင်တဲ့ခရစ်တော်ရပြီးသွားတယ်လို့နော်ခရစ်တော်ကိုရပြီးသွားရင်ဘုရားရှင်ကတင့်ရဲ့ကိုခန္ဓာကိုကြည့်ပြီးတော့မှတန်ရှင်းသောဝိညာဉ်တော်ဘုရားအာမင်ထိုဘုရားကျွန်တော်လက်ခုပ်တီးပေးဖို့ရည်ကြည်တယ်ထိုဘုရားကျွန်တော်ချီးမြှောက်အောင်ဘုရားသခင်ကိုချီးမြှောက်တော့သူကိုကျွန်တော်တို့ချီးမြှောက်မယ်လို့ပြောတယ်တော့ဘုရားသခင်ကိုကျွန်တော်ချီးမြှောက်တယ်ဆိုတော့ကိုယ်ကွယ်ချင်းချီးမြှောက်ခြင်းလုပ်ရင်ဘုရားရှင်တင့်ကိုဆွဲတင်တဲ့ဘုရားဖြစ်တယ်အဲ့ဒါမမေ့နဲ့တန်ရှင်းသောဝိညာဉ်တော်ဘုရားဒီနေ့ဝိညာဉ်တော်လို့ပြောလာတဲ့အခါမှာ evil spirit နော်ဒါညဉ့်ညမ်းတဲ့ဝိညာဉ်ဆိုးတွေရှိတယ်ပြီးတော့မှဝိညာဉ်မကောင်းတဲ့ဝိညာဉ်တွေအများကြီးလောကထဲမှာရှိလားမရှိဘူးလားရှိတယ်သို့တော့တန်ရှင်းသောနူးညံ့တိမ်မွေ့သောသုံးပါးတစုဖြစ်တော်မူသောဘုရားတင့်ကိုကယ်တင်တဲ့ဘုရားစัจ java လောက်ဖန်ဆင်းပြီးမှလူကိုချစ်ပြီးအကြံစီနဲ့ထားတဲ့ဘုရားကတင့်ရဲ့ကိုယ်ခန္ဓာကိုကြည့်ပြီးမှတကယ်တော့တင့်ကိုယ်ခန္ဓာကစုပ်ပြတ်တတ်ပြီးတော့မှအပြစ်ထဲမှာငရဲထဲမှာပြစ်ချဖို့အမိုက်ပုံးတော့မဟုတ်ဘူးမီးရှို့ပစ်လိုက်ဖို့အမိုက်ပုံးဆိုတာမီးမရှို့သေးဘူးတိတ်ဆိုးတဲ့အရာကြရင်ကျွန်တော်အပုတ်တို့ဘာလို့ဆိုမီးရှို့ပစ်တယ်ငရဲကိုပို့ရဖို့တင့်တဲ့ကိုယ်ခန္ဓာနဲ့တင့်စိတ်ဝိညာဉ်ကိုဘုရားကရွေးကောက်တော့ကြောင်းအဲ့ဒီကိုယ်ခန္ဓာကိုဘုရားကအယံတန်ဖိုးထားတယ်မောရှေနဲ့ဣသရေလလူမျိုးတွေအေဂုတ္တုပြည်ထွက်လာတဲ့ခါမှာဘုရားပြောတယ်မင်းတို့ကြားထဲမှာငါနေမယ်တဲ့ငါအတွက်တဲတော်ဆောက်ပေးပါတန်ရှင်းတော်မူသောတဲတော်ကိုဆောက်ပေးပါတန်ရှင်းခြင်းဆိုတဲ့စကားလုံးတစ်လုံးပါလာတယ်တန်ရှင်းတော်မူသောတဲတော်ဆောက်ပေးပါတန်ရှင်းမှဘုရားကလာတဲတာဖြစ်တယ်ဒီနေ့ကျွန်တော်တို့အသက်တာထဲမှာတန်ရှင်းသောဝိညာဉ်တော်ဘုရားလာပြီးတော့မှကျိန်းဝတ်တယ်လို့ပြောသောကြောင့်ကျွန်တော်ရဲ့ကိုယ်ခန္ဓာဘုရားသခင်လက်ခံပေါ်ရာဖြစ်နေတယ်အာမင်ဘုရားသခင်လက်ခံပေါ်ရာဖြစ်သောကြောင့်တန်ရှင်းခြင်းအစစ်မိသလားမိသွားတယ်ဝိညာဉ်တော်ဘုရားကျွန်တော်ထင်မှာလာကျိန်းလောက်အောင်ထိကျွန်တော်ရဲ့တန်ရှင်းခြင်းကဘုရားသခင်လက်ခံသွားတယ်ဒါဆိုဘုရားသခင်ကျေးဇူးတော်ကအဲ့ဒီဝိညာဉ်တော်ဘုရားသည်ကျွန်တော်ရဲ့ကိုယ်ခန္ဓာထဲမှာလာကျိန်းနေရင်အဲ့ဒီကျိန်းခြင်းအပေါ်မှာကျွန်တော်သဘောပေါက်ထားဖို့အရေးကြီးတယ်သမီးငယ်လေးတွေနှစ်ယောက်ကဒီမှာတန်ရှင်းလောက်သွားတယ်ကျွန်တော်ကပြန်သွားပြီးသဲတွေကျွန်တော်ယူလာမယ်ပြီးတော့ကျွန်တော်ပြန်ဖြတ်မယ်ဆိုသူတို့ဘာဖြစ်မလဲစဉ်းစားနော်ခုနပဲသူတန်ရှင်းလောက်လိုက်တယ်ကျွန်တော်အပြင်မှာသွားတယ်သဲတွေရောနောက်ချီးတွေရောခွေးချီးတွေရောအားလုံးပေါ့ညစ်ပတ်တဲ့အရာတွေအနံ့လဲဆိုးတယ်ကြောင်ချီးပါပါတယ်ပြီးတော့ကျွန်တော်ချက်တောင်းနေသူတို့ဘာဖြစ်မလဲဆရာလည်းခုနကတော့ပဲကျမတို့တန်ရှင်းလောက်ခိုင်းပြီးတော့မှအားလုံးကလည်းကြည့်နေတယ်ဒီဆရာဘာကြောင်တာလဲယူတူတူပဲနော်ဒီဆရာတော့ယူမြယူသွားလားမသိဘူးပြောမလားမပြောဘူးလားပြောမှာပဲသိကြတယ်ဒါပေမဲ့ကျွန်တော်တို့သိရမယ်ကျွန်တော်ကိုယ်ခန္ဓာတန်ရှင်းသောဝိညာဉ်တော်ဖခင်ကျွန်တော်ထဲမှာရှိလားအဲ့ဒါကိုကျွန်တော်အသိမှတ်ပြုအောင်ကျွန်တော်ခဏလေးမျက်စိမိတ်မှာလို့ဒီတန်ရှင်းသောဝိညာဉ်တော်ဖခင်ကျွန်တော်ထဲမှာကျိန်းဝတ်တယ်ဆိုတော့ကျွန်တော်တို့အသိမှတ်ပြုရအောင်တန်ရှင်းတဲ့ဖခင်ကမထိုက်တန်သောသင်ရဲ့ကိုယ်ခန္ဓာဖြစ်တော်ညာလည်းပဲခရစ်တော်ရဲ့အသေးခံခြင်းအသွေးသွန်းခြင်းအပြင်သင်ရဲ့အသက်တာကိုတန်ရှင်းစေပြီးဖြောင့်မတ်စေပြီးဖြစ်တယ်ထိုဒါမကဘဲနဲ့ဝိညာဉ်တော်ဖခင်ကသင်ရဲ့ကိုယ်ခန္ဓာမှာလာပြီးကျိန်းဝတ်တော်ကြောင့်တန်ရှင်းသောဝိညာဉ်တော်ရဲ့ဗိမာန်တော်ဖြစ်တယ်မောရှေကိုဘုရားသခင်ကပြောတဲ့အခါမှာသင်နဲ့အတူငါနေဖို့ရန်အတွက်တန်ရှင်းရဌာနကိုလှုပ်လောဒီနေ့ခရစ်တော်အားဖြင့်ကျွန်တော်တို့ထဲမှာဝိညာဉ်တော်ဖခင်ရှိပြီဖြစ်တယ်ကိုရောကိုယေရှုတင်ပါတယ်ဖာစัจ java ကိုဖန်ဆင်းတဲ့ဖခင်သည်ကျွန်တော်ရဲ့အတွင်းထဲမှာရှိသောကြောင့်ထိုတန်ရှင်းတော်မူသောဖခင်ကိုသားသမီးတို့ဒီနေ့ဝန်ခံကြပါ၏ကိုရောအတူရှိခြင်းကိုသားသမီးတို့လက်ခံ၍အသိမှတ်ပြုကြပါ၏အဖတာ၍ကြီးတော်မူကိုပြုပါမည်အကြောင်းကိုရောဘုန်းကိုဆောင်လျက်ဒီကိုခန္ဓာအဖြစ်ဂုဏ်တော်ကိုထင်ရှားသောသူများဆက်လက်ဖြစ်စေပါမည်အကြောင်းယေရှုနာမနဲ့ကောင်းချီးပေးပါတယ်ဖာအာမင်သင်တို့အသက်တာထဲမှာအဲ့ဒီဝိညာဉ်တော်ဖခင်ကရှိနေတယ်ဆိုတာကိုမမေ့နဲ့ဒါကြောင့်မလို့ခင်ယေရှုကပြောတဲ့ခါမှာပြောတယ်မလားအေမာနွေလမာသဲ28ရောက်လာတဲ့ခါမှာပ
ဘာပြောလဲသင်နဲ့တူငါကပ်ကပါကုံသည့်တိုင်အောင်အတူရှိမယ်အဲ့ဒီအတူရှိခြင်းကိုဘာနဲ့လုပ်သွားလဲတန်ရှင်သောဝိညာဉ်တော်ဖခင်ကျွန်တော်အထဲမှာရှိခြင်းအပြင်အချိန်မရွေးအမြဲတမ်းရှိနေခြင်းကဝိညာဉ်တော်ဖခင်ဖြစ်တယ်ယေရှုခရစ်တော်ဖခင်ဘယ်မှာရှိတယ်တမန်ကျမ်းစာအရာကြည့်မယ်ဆိုရင်ကောင်းကင်ဘုံမှာဖခင်ရဲ့ညာဘက်မှာထိုင်ပြီးကျွန်တော်အတွက်ဆုတောင်းပေးနေတယ်ဟာလေလုယာကျွန်တော်အသက်တာမယိမ်းရန်သွားရလေအောင်ကျွန်တော်အသက်တာမှာတန်ရှင်းတဲ့အသက်တာတာ၍ဖြစ်ရလေအောင်ဝိညာဉ်တော်ဖခင်ကိုကျွန်တော်ထဲမှာထည့်ထားတယ်ဖခင်တော်ကစံမြန်းတယ်သူ့ရဲ့ညာဘက်မှာယေရှုခရစ်တော်ဒီကျွန်တော်အတွက်တရားသူကြီးကဲ့သို့ရှေ့နေကဲ့သို့ကျွန်တော်တို့ရှောက်လဲပြီးမှစာတန်ရှေ့မှာငါပြုတ်ပြီးပြီလေကွာငါအသွေးသွင်းပြီးမှသူ့တဲ့အကျိုးပေးပြီးပြီလေကွာငါသူ့ရဲ့အဖို့ခအားလုံးပေးပြီးပြီလို့ပြောနေတဲ့ဘုရားသခင်ကသင်အဲ့ဒါကိုမမြင်တဲ့၍သင်ဒုစရိုက်ထဲမှာဆက်သွားနေမှာဖြစ်တယ်သင်ကိုချစ်သောကြောင့်ဘုရားကဂျေဇုပြုတ်နေတဲ့အခါမှာကျွန်တော်နားလည်ဖို့အရေးကြီးတယ်ဒါကြောင့်ဒီကိုခန္ဓာကိုဘုရားသခင်သည်တန်ဖိုးထားသောကြောင့်အဲ့ဒီကိုခန္ဓာကိုဘုရားသခင်ကသူ့ရဲ့ဝိညာဉ်တော်ဘုရားနဲ့ဖြည့်ထားသောကြောင့်ကိုရောဂျေဇုတင်ပါတယ်ဆိုတဲ့ဂျေဇုတော်ကာလဆိုတဲ့စကားလုံးတစ်လုံးပေါ်လာတာဖြစ်တယ်ဂျေဇုတော်ကာလဆိုတော့ကျွန်တော်လှုပ်သောကြောင့်မဟုတ်ဘုရားသခင်ပြင်ဆင်ထားသောကြောင့်ဖြစ်တယ်သို့သောယုံကြည်သူတွေကိုပဲကျွန်တော်ပြောနေတာဖြစ်တယ်သင်တို့တန်ဖိုးထားသလားတာ၍အရေးကြီးတာတန်ဖိုးထားသလားတကယ်သဘောပေါက်သလားဂျေဇုတော်ပဲငါတို့ကယ်တင်နေရတော့လှုပ်ချင်တာလှုပ်ငရဲမကြဘူးဂျေဇုတော်ပေါ်မှာပြန်ထပ်ပြီးတော့မှစော်ကားတဲ့သူတွေမြောင်များစွာရှိတယ်နော်ကျွန်တော်ခုနလာပြီးတော့အမိုက်လာပစ်သွားမယ်နောက်ချီးနဲ့ကျွန်တော်ပစ်မယ်သူတို့နောက်တစ်ခေါက်ခိုင်းရင်ဘရောမလုပ်ပေးတော့ဒီသင်းတော်မှာတော့မှကျွန်တော်နေရမှာမဟုတ်တော့ဟဲ့ကောင်ဒီကောင်ကြောင်တောင်နဲ့သွားတော့လစ်တော့တိုးတော့ကိုရောရှိခြင်းကိုကျွန်တော်တို့ဝန်ခံတဲ့အခါမှာဘာလုပ်ရမလဲအာမင်ကိုရောရှိတဲ့အတွက်ကြောင့်ဒီလူငယ်တွေကိုကျွန်တော်အထူးသဖြင့်စကားပြောချင်တယ်လူငယ်တွေကိုအထူးသဖြင့်စကားပြောချင်တယ်သင်တို့အိမ်အောင်မကြခင်တဲမှာတော့၎င်းအိမ်အောင်ကြပြီးသွားတဲ့ခါမှာတော့၎င်းမတရားသောမေထုံကလွတ်သလားဆိုတဲ့မေးခွန်းရှိအထူးဖြင့်ကျွန်တော်လူငယ်တွေခုခေတ်ကြီးမှာမတရားသောမေထုံလို့တော့မသိတော့ဘူးဒါကလောကကြီးထဲမှာဒီလိုပဲဖြစ်နေတာပဲလေခေတ်မမီဘူးလားမင်းကခေတ်မင်းဒီလိုပဲပေါ့ဘာကြောင့်ကျွန်တော်ကဒီလိုပြောတယ်လဲဆိုတဲ့အခါမှာကျမ်းစာနဲ့ကျွန်တော်ထောက်ပြမယ်ကောရိန္သုဩဝါစာပထမဆောင်အခန်းကြီး9ကိုတွားရအောင်6ပဲကောရိန္သုဩဝါစာပထမဆောင်အခန်းကြီး6အငယ်18ဖတ်ရအောင်မတရားသောမေထုံကိုကျင်ဆောင်ကြလော့ရမယ်မတရားသောမေထုံကိုကျင်ဆောင်ကြလော့မေထုံပြည့်ရဆိုသိလားမသိတဲ့လူရှိလက်ထောင်မသိသောသူရှိလက်ထောင်မေထုံပြုခြင်းမေထုံပြုရဆိုယောက်ျားနဲ့မိန်းမနဲ့ဆက်ဆံတာကိုခေါ်တာဖြစ်တယ်နားလည်ပြီလားဒီထက်ရှင်းပြရမလားကျွန်တော်ဘန်ကောက်လာတယ်ဆိုတော့အကုန်ရှင်းလို့ရဲတယ်နော်ဗမာပြည်လူတွေကနားမထောင်ရဲဘူးဆိုဒါရန်ကုန်ကတော့ခက်မိပါတယ်ကျွန်တော်နော်ဆက်ဆံခြင်းအတူသွားခြင်းအတူနေခြင်းပေါင်းသင်းခြင်းပေါ့ဟုတ်လားယဉ်ကျေးကြီးပြောမယ်ဆိုမတရားသောမေထုံဆိုတာဘာလဲအပေါ်နားမှာရေးထားတဲ့စကားလုံးတစ်လုံးရှိတယ်အဘယ်သို့နည်းပြစ်ဒဇာနှင့်မိဝဲသောသူသည်ထိုပြစ်ဒဇာနှင့်တရားတကူဒီဖြစ်ကြောင်းကိုမသိကြသလောထိုသူနှစ်ယောက်တို့သည်တရားတကူဒီဖြစ်ရလိမ့်မည်ဟုကျမ်းစာလာသည်ဘုရားသခင်နှင့်မိဝဲသောသူတို့သည်သခင်ဖျား၌တလုံးစိတ်တလုံးတစ်စိတ်တဝိညာဉ်ဒီဖြစ်မတရားသောမေထုံကိုကျင့်ရှောင်ပြစ်ဒဇာနှင့်မိဝဲသောသူသည်ထိုပြစ်ဒဇာနှင့်တရားတကူဒီရှိသွား၏မတရားသောမေထုံဆိုတာဘာလဲဆိုရင်မိမလွတ်ပြစ်ဒဇာမမှန်ကန်သောတရားမတရားသောမေထုံပြုတဲ့အရာအားလုံးကမတရားသောမေထုံလို့ခေါ်တယ်ထိုင်းနိုင်ငံမှာယုံကြည်သူကလေးမလေးနဲ့ကောင်လေးကျွန်တော်စီလာတယ်
ကျွန်တော်တို့သမီးစားဖြစ်ပါတယ်ဆရာတဲ့ကျမ်းစာမတရားသောမိထုံအကြောင်းပဲပြောတာတဲ့မတရားသောမိထုံဆိုတာတဲ့ပြစ်ဒဏ်စာကိုပြောတာတဲ့ကျွန်တော်တို့ကယုံကြည်သူလည်းဖြစ်တယ်မကြာခင်လည်းယူတော့မယ်ဆိုတော့တူတူနေတာဘာဖြစ်တယ်လဲတဲ့ပြဿနာမရှိပါဘူးအဲ့ဒါကျွန်တော်ထောက်ပြလိုက်တယ်မိမလွတ်ဆိုတဲ့စကားလုံးတစ်လုံးပါတယ်မဿဲ9မှာဒီနေ့ဘုရားရှင်ကဘုရားသခင်မနစ်သက်တာအသက်တာဟာမတရားတဲ့မေထုံမှာမနေနဲ့မြန်မာပြည်မှာအရွယ်တစ်ခုရောက်လာရင်မတရားတဲ့မေထုံလို့မသတ်မှတ်ဘူးအတွေ့အကြုံယူဖို့ကောင်းတယ်လို့အားပေးတဲ့သူတွေအများကြီးရှိတယ်အဖေတွေလည်းဒီအတိုင်းပဲသွားခဲ့တယ်ကလေးတွေသွားရင်လည်းဒီလိုပဲပေါ့ကွာဒီအရွယ်ရတော့အဲ့ဒါမှန်လားမှားလားပြန်ပြောမယ်နော်တော့မှန်လားမှားလားမှားတယ်ယောက်ျားကဖောက်ပြန်နေတယ်ယောက်ျားဖောက်ပြန်တယ်နော်အဲ့တော့တခြားတငယ်ချင်းတွေကမိန်းမကိုပြောတယ်ဒီလိုပါပဲယောက်ျားဆိုတာလေရှောက်ပြီးတော့သွားလာအချိန်တန်တော့ပြန်လာမှာပေါ့အားပေးတဲ့သူတွေရှိလားမရှိဘူးလားမှန်လားမှားလားမှားတယ်ယုံကြည်သူကိုကျွန်တော်ပြောနေတာနော် culture ဘုရားသိတဲ့ culture ပြောတာဖြစ်တယ်တခြားယဉ်ကျေးမှုကျွန်တော်မပြောဘူးတခြားယဉ်ကျေးမှုလောကမှာဂုရုတွေအများကြီးရှိတယ်ကြိုက်တဲ့ဂုရုလာပါစေတမန်ကျမ်းစာကကျွန်တော်တို့ရဲ့အဓိကဖြစ်ရမယ်အာမင်ဘုရားရှင်ကမတရားတဲ့မေထုံကိုဘာလို့မုန်းတယ်လဲဆိုရင်တဲ့အငယ်18ဒုတိယပိုင်းကိုဖတ်တော့အခြားဒုစရိုက်ရှိသမျှတို့သည်ကိုယ်အပြင်၌ရှိတယ်ဆဲတယ်ဆိုတယ်ရိုက်တယ်ပြုတ်တယ်အားလုံးကအပြင်မှာရှိတယ်မေ့သွားတယ်ဟုတ်လားမဟုတ်ဘူးလားငယ်ငယ်တော့ရံဖြစ်ခဲ့တာမှတ်မိတယ်လို့သိမရှိဘူးပြီးခွတ်လွတ်တယ်အဲ့ဒီကိစ္စတွေကငယ်ငယ်တော့ရိုက်ခဲ့တယ်ရံဖြစ်ခဲ့တယ်ခေါင်းတငယ်ချင်းတွေလမ်းဘေးမှာထိုးကြတယ်ဖူးရောင်လို့သူ့အမေငါအမေခေါ်ပြီးကြောင်းတော်ရောက်သေးတယ်ရတယ်ပြဿနာမရှိဘူးဟုတ်လားမဟုတ်ဘူးလားငယ်ငယ်တော့ကျွန်တော်တို့ဆိုးခဲ့တာတွေမရှိဘူးလားရှိပါတယ်ခိုးတယ်ကျွန်တော်လည်းကျွန်တော်အမေဆက်ပတ်စံနေခိုးဘူးတာပဲမခိုးဘူးတဲ့လူမရှိပါဘူးဒီထဲမှာအားလုံးအမေစီကတော့ပတ်စံနည်းနည်းတော့ခိုးဘူးမှာပါအကျွေလောက်တော့ခိုးဘူးမဲ့လူကြီးပဲဈေးသွားပြီးပြန်မအပ်တဲ့လူတွေအများကြီးရှိတယ်ကျွန်တော်သိတယ်ပေးလိုက်တော့100ကြတာ80ဘတ်တော့ကြက်30ပြန်မပေးတဲ့လူတွေကြီးပဲဟုတ်လားမဟုတ်ဘူးလားအဲကျွန်တော်ပြန်ပေးပါတယ်ဆိုတော့သူကောင်းမရှိပါဘူးဟိုမှာလက်ထောင်နေကျွန်တော်ရှိပါတယ်ဟုတ်လားဟုတ်ဘူးသူကလူရက်ခေါ်ပြတယ်မှားလားသူတို့မဟုတ်ဘူးလူတိုင်းအမေပတ်စံတော့ခိုးတယ်ဟုတ်တယ်နော်အဲ့ဒီအရာတွေကကျွန်တော်တို့အတွက်မေ့သွားတယ်လူကြီးတွေဆိုပြောသေးတယ်ငါတို့ငငယ်တုန်းကကွာဟိုဘက်အိမ်ကကြက်သွားခိုးပြီးတော့မှကတောင်းကြိုက်ပြီးတော့မှဒီကောင်ဖင်ပြောင်နဲ့နော်အရက်မူးပြီးမှငါတို့တောက်ကြတယ်ပျော်ကြတယ်ရှိလားမရှိဘူးလားစကားတွေပြောလားမပြောဘူးလားပြောတယ်ဆိုးတာမှန်သမျှဒုစရိုက်မှန်သမျှဒီအပြင်မှာရှိတယ်တဲ့တမန်ကျမ်းစာပြောတယ်သို့တော်ဆိုတဲ့စကားလုံးလေးကိုကြည့်အောင်မတရားသောမေထုံကိုပြုတ်သောသူမူကားမိမိကိုယ်ကိုပင်ပြစ်မှားတယ်ဘာကြောင့်လဲဝိညာဉ်တော်ဖျားရှိနေလို့ဖြစ်တယ်မတရားတဲ့မေထုံကိုဝင်တဲ့သူတိုင်းဟာလူငယ်တွေမှတ်ထားပါလူကြီးတွေမှတ်ထားပါသင်ကြော်သွားပြီမထင်နဲ့ငါမိမရတယ်ငါငယ်ငယ်တော့ဖြစ်ခဲ့တာမထိုက်တယ်သင်လည်းပါတယ်အကုန်ပါတယ်တခါပြုတ်ပွင့်တခါပါတယ်တဲ့တက်တာထဲမှာမတရားတဲ့မေထုံကိုဝင်ထားဘူးရင်တဲ့သင်သည်မိမိကိုယ်ကိုပင်ပြစ်မှားသောသူဖြစ်တယ်အဲ့ဒီကိုခန္ဓာကိုပြစ်မှားတဲ့သူဖြစ်တယ်ဖယားသခင်ရဲ့ဘုန်းတော်ကိုထင်ရှားဖို့ရတဲ့သင်လုပ်ရမယ့်အစားပြစ်မှားနေတယ်လို့ပြောတာဖြစ်တယ်ပြစ်မှားတယ်ဆိုတဲ့စကားလုံးနားလည်လားကျွန်တော်သစ္စာဖောက်တယ်တို့ပြစ်မှားတယ်ဆိုတဲ့စကားလုံးတွေကလူတော်ထဲမှာအဆိုးရွားဆုံးသောအဖြစ်တွေနော်ဟုတ်လားမဟုတ်လားဒီကောင်အိမ်မှာမွေးထားတာအိမ်မှာပဲကြီးလာတာလေငါသမီးကိုပြစ်မှားတယ်စကားပြောလားမပြောလားအရာမြင့်နဲ့ဆိုးသွမ်းသောလူတစ်ယောက်အနေနဲ့မလုပ်တဲ့အရာကိုလုပ်ရင်ပြစ်မှားတယ်လို့ခေါ်တယ်။တော့ဘုရားသခင်ကတဲ့ကိုယ်ခန္ဓာကိုငါတလောက်တန်ဖိုးထားသောကြောင့်မင်းကိုယ်ခန္ဓာကိုငါတန်ဖိုးအယံထားသောကြောင့်ဝိညာဉ်တော်ဘုရားတော်မှာမင်းထဲမှာငါထည့်ထားပေးတာ။မင်းကမတရားတဲ့မေထုံနဲ့ငါ့ကိုပြစ်မှားနေပြီလား။ဘယ်သူကပြောတာလဲ။ဘုရားကပြောတာ။ယုံကြည်သူတွေကျွန်တော်သိရအောင်တခါလေမှာဘုရားကိုကျွန်တော်အရန်ကျေးဇူးတင်တယ်ကိုတော့ကယ်တော့တောင်ကျေးဇူးတင်တယ်သို့တော့ကျွန်တော်ရဲ့ကိုယ်ခန္ဓာကိုကျွန်တော်တို့ကလေနောက်ချီးနေတယ်မဟုတ်ဘူးတန်ရှင်းတဲ့ကိုယ်ခန္ဓာတဲကိုလေ
ဘုရားမနှစ်သက်တဲ့မတရားတဲ့မေထုံတွေနဲ့ကျွန်တော်ပြုတ်ကြတယ်နော်တော့ခန်းကြီး9မှာအချက်တွေအများကြီးပြောတယ်အခန်းကြီး9မှာတောက်လျှောက်ဖတ်သွားလို့ရှိရင်မတရားတဲ့မေထုံနဲ့ပတ်သက်ပြီးအကြိမ်ကြိမ်ပြောတာရှိအခန်းငယ်9မှာသင်တို့သည်မတရားသောမေထုံနဲ့မေဝဲသောသူတွေမပေါင်းဖော်ရမည်အကြောင်းအထက်ကဩဝါဒကိုငါရေးထား၏အငယ်30ရောက်လာတဲ့အခါမှာအခန်းကြီး9ကိုရိန္သုပထမဆောင်မတရားသောမေထုံနဲ့မေဝဲခြင်းလောဘလွန်ကျူးခြင်းပြောလာပြန်ရောအငယ်7ကိုရောက်လာတဲ့အခါမှာယခုမူကညီအကိုဟုခေါ်ဝေါ်သောသူသည်မတရားသောမေထုံ၌မိဝဲခြင်းပြောလာပြန်ရောအငယ်73ရောက်လာတဲ့အခါမှာပြင်လူတို့ကိုစီရင်ခြင်းအမှုနဲ့ငါသည်အဘယ်သို့ဆိုင်လဲအတွင်းလူကိုကစီရင်ရသည်မဟုတ်လောအတွင်းလူကိုပဲဘုရားကစကားပြောနေတာဖြစ်တယ်အတွင်းလူရဲ့အသက်တာထဲမှာဘုရားသခင်ရည်ရွယ်ချက်ကတင့်သက်တာထဲမှာအယံဘုရားသခင်ဘုန်းတော်ထင်ရှားစေခြင်းသောကြောင့်တန်ရှင်းတော်မူ၏ဆိုတဲ့အဆင့်ကိုရောက်ဖို့ရန်အတွက်တင့်ကိုလူကကြည့်ပြီးမှတန်ရှင်းတော်မူ၏ဘုရားသခင်ကိုယ်တိုင်ကတင့်ကိုကြည့်ပြီးမှတန်ရှင်းခြင်းပေးတယ်လို့ပြောတာတကြောင်တင်ကိုယ်တိုင်ကဖြောင့်မတ်တော်သူဖြစ်တယ်လို့ပြောတာတကြောင်တင်ကိုယ်တိုင်ကအဲ့ဒီတိုင်းယက်တည်ပြီးတော့မှလမ်းလျှောက်တယ်ဆိုတဲ့အသက်တာကိုပြောနေတာဖြစ်တယ်ဘုရားပေးတဲ့အခြေအနေပေါ်မှာရက်ပြီးတော့မှဝန်ခံပြီးတော့မှလမ်းလျှောက်တယ်လို့ပြောနေတာဖြစ်တယ်ငယ်လေးနဲ့အိမ်အောင်ကြလို့ရှိရင်သမီးအမေတော့ဖြစ်သွားပြီဒါပေမဲ့အယုတ်ကလေးနဲ့ဆော့တယ်ဆိုတော့ကျွန်တော်ကြားဘူးတယ်ကြားဘူးလားမကြားဘူးလားမိခင်တော့ဖြစ်သွားပြီဒါပေမဲ့ तू အိုးပုတ်လေးတွေ့ပြန်ဆော့ချင်တယ် तू အရွယ်မရောက်ခင်မှာအိမ်အောင်ကြသွားတော့ကလေးတွေပဲမွေးသွားတဲ့ခါမှာရှိလားမရှိဘူးလားငယ်ငယ်လေးနဲ့အိမ်အောင်ကြသွားတဲ့သူတွေမှာဒီအတွေ့အကြုံသူတို့ငယ်ငယ်လေးတုန်းကဆော့ချင်တဲ့အရာလေးတွေကမဆော့ရဘူးကလေးကလည်းမွေးလိုက်တော့ကလေးကလည်းမွေးထားတော့အမေကလည်းဖြစ်သူကိုယ်တိုင်ကလည်းကလေးဆော့ဒီနေ့ကျွန်တော်တို့အဲ့နှစ်ခုစလုံးပြောနေတာမဟုတ်ဘူးဘုရားရှင်ကတင့်ကိုသူ့ရဲ့အသက်တာထဲမှာထည့်ပြီးတော့မှပေးတဲ့ဘုရားဖြစ်တယ်အငယ်အခန်းကြီး6အခန်းငယ်9ရောက်လာတဲ့အခါမှာမတရားသောသူတို့သည်ဘုရားသခင်နိုင်ငံတော်ကိုအမွေမခံရသည်ကိုမသိကြသလောအလွဲမယူကြနဲ့မတရားသောမေထုံကိုပြုမိဝဲသောသူရုပ်ထုကိုကိုးကွယ်သောသူသူ့မယားကိုပြစ်မှားသောသူယောက်ျားချင်းမေထုံပြုသောသူပါလာပြီဒါလည်းကျွန်တော်သင်ရတော့မယ်နောက်ပိုင်းကျရင်ယောက်ျားချင်းမေထုံပြုသောသူကိုဘုရားသခင်ဆက်ဆုပ်ယွန်ရှာသောအသက်တာဖြစ်တယ်။ဘာဖြစ်လို့အကြိမ်ကြိမ်ခန်းကြီး9မှာအကြိမ်ကြိမ်ထပ်ခါတလဲလဲပြောနေဆိုဘုရားသခင်ကသူ့ရဲ့နှလုံးသားထဲမှာမဖြစ်စေခြင်းသောကြောင့်အကြိမ်ကြိမ်ကျွန်တော်တို့ကိုတတိပေးနေတာဖြစ်တယ်။မတရားသောမေထုံမသွားနဲ့မတရားသောမေထုံမသွားနဲ့ကျွန်တော်သားသမီးတွေကိုမိမတွေကပို့ပြီးတော့တတိထားစေခြင်းလို့ရှိရင်အကြိမ်ကြိမ်ပြောတယ်။ဟုတ်လားမဟုတ်လား။ဒါရေသွားမကူးနဲ့နော်။ဟဲ့ဒါရေသွားမကူးနဲ့နော်။အဲ့ရေကမကောင်းဆရာမတို့သွားခဲ့ Rayon Beach ကရေဆွဲတဲ့နေရာတစ်ခုရှိတယ်အဲ့မှာရေမကူအောင်ကာထားတယ် Rayon သွားလို့ရှိရင်ကျွန်တော်မြန်မာလူမျိုးတွေသတိထားနော်အဲ့နေရာမှာ current အင်္ဂလိပ်လို current ခေါ်တာပေါ့နော်ရေကအောက်ကပြန်ဆွဲတာရှိတယ်ဗမာပြည်သားလေးတွေသေတာရှိတယ်ရိုးတွေကလည်းခဏသေတယ်ဟဲ့အဲ့နားမှာရေစမကူနဲ့နော်သွားလို့ရှိဟဲ့မကူနဲ့နော်အဲ့နားမှာသေတတ်တယ်သေစေခြင်းလို့ပြောတာလားမသေစေခြင်းလို့ပြောတာလားအဲ့နောက်သွားတဲ့ကလေးများဆိုလို့ရှိရင်ကျွန်တော်တို့ခါကြသွားပြီးတော့ဆောင်းဆွဲပြီးတော့တတိယသွားအောင်နေပါလေမကူးနဲ့လို့ပြောထားတဲ့နေရာမှာသွားလားဟဲ့လားအန်ချိတ်ပြီးကျွန်တော်ပြောတာဒီကမချစ်လို့ပြောတာလားချစ်လို့ပြောတာလားဘုရားရှင်ကကျွန်တော်အရန်ချစ်တယ်မလုတ်စေခြင်းတဲ့အရာကိုတော့မလုတ်နဲ့လို့တော့အပြတ်ပြောတဲ့ဘုရားဖြစ်တယ်ဘာကြောင့်လဲသိလားသင်ရဲ့ကိုယ်ခန္ဓာကိုတန်ဖိုးထားလို့သင်ရဲ့ကိုယ်ခန္ဓာကိုအယံတန်ဖိုးထားတဲ့ဘုရားဖြစ်တယ်။ဒါကြောင့်မလို့အနာရောဂါကိုလည်းငြိမ်းစေတဲ့ဘုရား။သင်အသက်တာကိုပြည့်စုံခြင်းရဲ့အထက်မှာပြည့်စုံခြင်းနဲ့ထပ်ဖြည့်တော်မူသောဘုရား။ကျေးဇူးတော်တပါးကထပ်ဆင့်ပြီးကျေးဇူးတော်ပေးခြင်းတဲ့ဘုရား။အဲ့ဒါတွေအားလုံးကတန်ဖိုးထားလို့ဖြစ်တယ်။တန်ဖိုးမထားတဲ့အခါမှာတော့ထမင်းလေးကျွေးတော်တော့ပြန်လွတ်လိုက်ပေါ့ဆိုတဲ့အမျိုးတွေရှိလားမရှိဘူးလားရှိလားမရှိဘူးလားတာဝန်ကျေပြီးတာပဲအပြောမခံရတော်တော့ပြီလေဒါပေမဲ့တကယ်ချစ်ပြီးတော့ဆိုရင်တော့မဟုတ်ဘူးဟေးချွေးထားပါဦးပြုတ်ပြင်ပေးပါဦးလှုပ်ပေးပါဦးဖြစ်စေချင်လိုက်တာဟုတ်လားမဟုတ်ဘူးလားဖြစ်စေချင်တဲ့နှလုံးသားနဲ့ဖြစ်ကြတဲ့ဆန်းလှုပ်တဲ့နှလုံးသားစကလုံးမှာကွာတယ်နှလုံးသားမှာကွာတယ်ဘုရားရှင်ကတင့်ကိုချစ်တော်ကြောင့်
တင်းကိုတန်ဖိုးထားသောကြောင့်မတရားသောမေထုံကလွတ်ပါလို့ပြောနေတဲ့ကိစ္စဟာဘာကြောင့်လဲအထဲမှာရှိသောဝိညာဉ်တော်ဖခင်ကတာ၍အလုံးလုံးနိုင်ဖို့ရန်အတွက်ပြောတာဖြစ်တယ်အာမင်လူငယ်တွေလူကြီးတွေတင်တို့ကိုဘုရားရှင်ဒီနေ့စကားပြောပါစေကျွန်တော်အသက်တာမှာဘုရားရှင်စကားပြောပါစေဒီနေ့ဘုရားသခင်မနှစ်သက်တာကိုကျွန်တော်တာ၍သိတတ်ဖို့အရေးကြီးတယ်လို့ပြောချင်တယ်ပစ္စည်းလေးတွေမှာသုံးလို့ရတာအများကြီးရှိပေမဲ့သုံးလို့မရဘူးဆိုတဲ့ခန္ဓာလေးတွေရှိ iPhone မှာရေးတဲ့ပြစ်မချနဲ့ဆိုတာပါတယ်နေဘူးလမ်းမလို့မရဘူးဟုတ်လားမဟုတ်လားနှစ်ချက်လောက်ပဲပြောတယ် iPhone သုံးတဲ့လူတွေရေးတဲ့ပြစ်ချရင်ပြတ်သွားမယ်ဇလံပြတ်ထွက်သွားတယ်ပြီးသွားရောသုံးလို့မရတာမဟုတ်ဘူးပျက်စီးသွားတာဖြစ်တယ်နေပူလန်းနဲ့ဆိုတာကား dashboard တို့ဘာလို့မှနေထွေးနေမှာတင်ထားလို့ရှိရင်အထက်မှာရှိအရန်ပူပြီးတော့ပြတ်သွားနိုင်တယ်နှစ်ချက်ပဲသူတို့ပြောတယ်သုံးလို့ရတာက enormous အများကြီးသုံးလို့ရတယ်ဟုတ်လားမဟုတ်လားအများကြီးသုံးစေခြင်းတော့ကြောင့်နှစ်ချက်နဲ့မလုံနဲ့လို့ပြောထားတာဖြစ်တယ်အဲ့ဒီနှစ်ချက်တော့မင်းတို့သွားမထိနဲ့မင်းတို့ပျက်စီးသွားလိမ့်မယ်ဘုရားရှင်ကျေးဇူးကကျွန်တော်တို့လုံလောက်တယ်လုံလောက်သောကြောင့်တင့်အသက်တာပေါ်မှာဘုရားသခင်စကားထပ်ပြောတဲ့အခါမှာမတရားသောမိထုံမလုံနဲ့ယောသက်ကမတရားသောမိထုံဝင်လာမဝင်ဘူးနော်သူဘာပြောလဲယောသထာဝရဘုရားကိုလည်းငါမပြစ်မှားနိုင်ဘူးငါသခင်ကိုလည်းငါမပြစ်မှားနိုင်ဘူးသူအသက်ငယ်ငယ်လေးနဲ့ခြုံဖြစ်သွားတာပါအသက်73နှစ်လောက်မှကျွန်ဖြစ်တာဘ누구တင်ပေးလိုက်လဲကျွန်တော်သိတယ်သူ့အမေဖေတင်ပေးလိုက်တာလက်73နှစ်ဆိုတော့သူတို့မိဘတွန်တင်တာလောက်ပဲသူတို့ခံစားမှာပါကျွန်တော်သိတယ်ဘယ်မှကျန်းစာလည်းရတာမဟုတ်ဘူးဟုတ်လားမဟုတ်လားမိဘဘလောက်ရေးကြည့်လဲနော်ခလေးကိုကောင်းကောင်းတင်ပေးလိုက်တယ်ရှာတက်မေရှေအဘေက3ယောက်ဆို4ယောက်စလုံးပေါ့တိုင်လာအပါဝင်တက်လို့စားပြလိုက်တယ်လုံးဝမကိုးကွယ်ဘူးဖခင်တဲ့ရက်တည်သွားတာမိဘတွေအကြောင်းဖြစ်တယ်ဟာလေလုယာတရားအကျမ်းခိုင်း6တင်တို့ဖတ်ရှင်တွေ့လိမ့်မယ်သားသမီးတွေဘယ်လိုတင်ရမလဲဆိုတော့ပြောထားတာရှိတဲ့သက်တာထဲမှာဖခင်သခင်ကမကြိုက်ဘူးလို့ပြောတာကိုသင်သိတဲ့၍တင်မလုပ်ဘူးကြိုက်တုတ်လို့ထင်လိုက်လုပ်တတ်တယ်ဒီနေ့ကျွန်တော်အသင်းတော်တွေကအပြတ်မတင်ရဲဘူးဘုရားမကြိုက်ဘူးဆိုမကြိုက်ဘူးမတင်ရဲဘူးဘာဖြစ်လို့လဲမသိဘူးကျွန်တော်လည်းမပြောတော့သူတို့တင်တော့မဆိုင်ကျွန်တော်နဲ့ဆိုင်တယ်ဒီနေ့ကျွန်တော်ပြောမယ်တင်တို့ကိုဘုရားသခင်အယမ်းချစ်တယ်တင်တို့ကိုဘုရားသခင်ဘုန်းတော်နဲ့မြေကြီးပေါ်မှာပြည့်ရှာစေခြင်းနဲ့ဘုရားဖြစ်သောကြောင့်သူ့ရဲ့တန်ရှင်းခြင်းကိုပေးတဲ့ဘုရားဖြစ်တယ်အဲ့ဒီတန်ရှင်းခြင်းကိုတင်ဘယ်လို maintain လုပ်လဲဆိုသဘောပေါက်ပြီးတော့ဝန်ခံပြီးတော့မှအသက်တာကိုပြင်ဆင်တဲ့အသက်တာနဲ့လမ်းလျှောက်ဖို့အရေးကြီးတယ်အဲ့ဒီထက်မှအဆိုးရွားဆုံးဟာမတရားတဲ့မေထုံဖြစ်တယ်ယောက်ျားချင်းမေထုံပြုတဲ့အရာဖြစ်တယ်ညဉ့်ညမ်းတဲ့အရာတွေကိုကြည့်နေတာဖြစ်တယ်ညဉ့်ညမ်းတဲ့အရာတွေကိုတယ်လီဖုန်းထဲမှာထည့်ထားတာဖြစ်တယ်ညဉ့်ညမ်းတဲ့အရာတွေနဲ့ဖြည့်သိမ့်နေတာတွေအားလုံးဟာဘုရားသခင်လုံးဝမနှစ်သက်တဲ့အရာဖြစ်တယ်လူငယ်တွေကိုပဲပြောတာမဟုတ်ဘူးလူကြီးတွေထဲမှာလည်းရှိနိုင်တယ်ထိုအရာတွေပေါ်မှာတဲ့သက်တာထဲမှာအဲ့ဒီအရာတွေကကာစီးဖြစ်နေရင်တဲ့ရဲ့တန်ရှင်းခြင်းဟာမင်းမိန်နေလိမ့်မယ်အဲ့ဒီတန်ရှင်းခြင်းမင်းမိန်နေလို့ရှိရင်ဘုရားသခင်ဘုန်းတော်ဟာတဲ့စီကိုဘယ်တော့မှရောက်မလာဘူးတော့ဘုရားသခင်အသုံးပြုပါကျွန်တော်အသက်တာမှာကိုတော့အလင်းဖြစ်စေပါလို့ပြောရင်အမှောင်ပန်သမျှကိုပြေဖုံးခါချက်တိုက်ရတယ်ချက်ချင်းခေါ်လာပြီးတခါတန်ရှင်းလုပ်ပလိုက်ရမှာဖြစ်တယ်အာမင်ဒီကောခါကြီးတော့ငယ်ဆက်ခုနှစ်အကျဉ်သူသည်ဘုရားသခင်ဗိမာန်တော်ကိုဖျက်ဆီးထိုသူကိုဘုရားသခင်ဖျက်ဆီးတော်မူလိမ့်မည်ဘယ်သူကဖျက်ဆီးမလဲဘုရားဖျက်ဆီးဆရာဆောင်မင်းဖျက်ဆီးမှာမဟုတ်ဘူးလောကကြီးကဖျက်ဆီးမှာမဟုတ်ဘူးဘုရားသခင်ကစကားတော်သည်တန်ရှင်းတော်မူ၏ဘုရားသခင်စကားတော်၌ခိုလုံတော်သူသည်လုံခြုံတယ်တုတ်တန်ချမ်းခိုင်း30အငယ်လေးမနေ့ကပဲကျွန်တော် devotion တာလေးရလာဘုရားသခင်စကားတော်သည်တန်ရှင်းတော်မူ၏ခိုလုံတော်သူသည်လုံခြုံပေ၏ဘုရားသခင်စကားတန်ရှင်းတယ်တလုံးမှမထုံနဲ့တလုံးမှမဖြုတ်နဲ့ဒါဆိုလို့ရှိရင်ဘုရားရှင်ကငါရဲ့ဗိမာန်ကိုမင်းဖျက်ဆီးတယ်နော်ငါမင်းကိုဖျက်ဆီးရလိမ့်မယ်အဲ့ဒီစကားကပေါ့တန်တန်နဲ့ကျွန်တော်တို့ကိုခလေးကစားနေတာမဟုတ်ဘူး။အော်ခစ်ကြီးကဒီလိုပဲလေအဲ့ဒါပြောနေတာမဟုတ်ဘူး။ခစ်ကြီးကဘယ်လောက်ပြောင်းတမာတရားဘယ်တော့မှမပြောင်းဘူး။
ခေတ်ကြီးကဘလောက်ပြောင်းပြောင်းတမန်တရားကခေတ်မီနေတယ်ခေတ်ကြီးကဘလောက်ပဲပြောင်းပြောင်းတမန်တရားကခေတ်အရှိကအကုန်လုံးပြောထားတဲ့တမန်တရားဖြစ်တယ်ဟုတ်လားမဟုတ်လားဒါတွေကျွန်တော်မသိဘူးလားသိတယ်သိရဲ့သားနဲ့ဂယုမဆိုင်ဘူးဂယုမဆိုင်မိတဲ့အတွက်ကြောင့်အသက်အရွယ်ငယ်တုန်းကမတရားတဲ့မိထုံမှာသွားရင်သွားဘူးမယ်မကောင်းတဲ့မိန်းမမှာသွားကောင်းသွားဘူးလိမ့်မယ်သမီးကြီးစားမှားယွင်းတာရှိကောင်းရှိလိမ့်မယ်အဲ့ဒီအရာတွေအားလုံးအတွက်ဘုရားရှင်ကတင့်ကိုဖျက်ဆီးမယ်လို့ပြောတဲ့စကားလုံးကိုသင်မမေ့ဖို့အရေးကြီးတယ်အာမင်မခေါ်နဲ့ဘုရားသခင်ကဖျက်ဆီးမယ်လို့ပြောတဲ့စကားရှိတယ်ဒါကိုကျွန်တော်သိရအောင်အော်ငါတို့ကတော့ကြားလာပါပြီလေအရေးမကြီးပါဘူးဟိုးတော့ကဖြစ်ခဲ့တာပါတယ်ဘုရားသခင်ရှေ့မှာအားလုံးပေါ်နေတယ်ကျွန်တော်ဒီနှုတ်ကပတ်တော်ဝင်ခါတိုင်းမှာကျွန်တော်တက်တာကိုကျွန်တော်ပြန်စစ်ပြီးမှစကားပြောတာဖြစ်ပါတယ်ကျွန်တော်အားလုံးကို judge လုပ်တာမဟုတ်ပါဘူးတရားစီရင်နေတာမဟုတ်ဘူးဘုရားသခင်ကရုဏာတော်ကအယမ်းကြီးတယ်လို့ပြောနေတာဖြစ်တယ်ဘုရားရှင်ကရုဏာတော်ကကျွန်တော်တို့လုံလောက်တယ်လို့ပြောနေတာဖြစ်တယ်ဒါဝိမင်းကြီးကဘာသာရှေဘကိုသူတွေ့တဲ့အခါမှာသူပြစ်မှားတယ်မျက်စိနဲ့သူအရင်မြင်တယ်ပါးစပ်နဲ့ခေါ်ခိုင်းတယ်ကိုခန္ဓာနဲ့မှားသွားတယ်ဟုတ်တယ်နော်ယောသကလည်းသူ့ရဲ့ပေါ်တီဖိုင်မိန်းမကိုသူတွေ့တယ်မျက်စိနဲ့သူတွေ့တယ်ဒါပေမဲ့သူစကားမပြောပိတ်ထားတယ်ကိုခန္ဓာနဲ့လည်းမမှားဘူးသူထွက်ပြေးတယ်အာမင်ယောသအောင်မြင်တယ်ဒါဝိရှုံးလားရှုံးသွားတယ်ဒါဝိကိုဘုရားရှင်ဘုရင်အရာမှာဆက်ထားလားဘာဖြစ်လို့ထားလဲအဲ့တော့ချက်ကျွန်တော်သိထားဖို့ရေးချင်တယ်သူမှားပေမဲ့သူ့ကိုမှန်သူမှားတာကိုသဘောပေါက်သွားတဲ့အခါမှာဝမ်းရမှောက်ပြီးဘုရားခင်ရှေ့မှာမျက်ရည်နဲ့သူအပြတ်ခိုလုံပြီးကိုးကွယ်ပြီးတောင်းပန်တယ်အဲ့ဘုရားကိုနှလုံးသားကိုစစ်တဲ့ဘုရားကဒုစရိုက်ကိုငဲ့မညာတဲ့အခါမှာသူ့ရဲ့အပြစ်ရှိတဲ့မြောက်ဖြေလွတ်တဲ့ဘုရားမဟုတ်ဘူးလားတမဟောင်းမှာအပြစ်ဖြေလွတ်တယ်ဆိုတာဘုရားသခင်ကလွတ်မှာပဲလွတ်သွားတာဖြစ်တယ်သူ့အတွက်အဖို့ခပေးထားတာမရှိဘူးအဲ့မှာ तू အပြစ်ဖြေရရစ်ပူဇော်တာမပါဘူးတိုးဆက်တိုးတနွားတပါလာအဲ့ထက်မှာဒါဝိမင်းကြီးပါလာပါဘူး तू ဘာလုပ်လဲနှလုံးသားနဲ့ကြေကွဲသောနှလုံးသားနဲ့တကယ်ကိုးကွယ်တာဖြစ်တယ်တကယ်တောင်းပန်တဲ့အခါမှာဘုရားရှင်သူ့ကိုဘာပြောလဲမင်းရဲ့အမျိုးဆက်ကိုငါဆက်ပြီးတော့ဘုရင်အရာမှာခံမယ်ဟာလေလုယာအဲ့ဒီနှလုံးသားကိုကြည့်တဲ့အခါမှာတော့ဘုရားသခင်ကတဲ့ရစ်ပူဇော်ခြင်းထက်နောင်တနဲ့ပြန်လာတော့နှလုံးသားကိုကြိုက်တယ်တဲ့ဒါဝိမင်းကြီးစကားစပြောလာတယ်ရစ်ပူဇော်တယ်ဆိုတာကအပြစ်ဖြေရရစ်ဖြစ်ကောင်းဖြစ်ဒါပေမဲ့ဒီခါလေးမှာကျွန်တော်အပြစ်ဖြေရပြစ်ကိုဘယ်လိုလုပ်တယ်လဲဆိုတော့အပြစ်ဖြေရရစ်ကိုပါဇက်နဲ့ကျွန်တော်ပြောတယ်ကိုတော့ကျွန်တော်မှားသွားတယ် sorry ပဲကိုတော့ကျွန်တော်မှားသွားတယ် sorry ပဲအဲ့ဒီ sorry တွေကများလာပြီးမှနှလုံးသားတကယ်မပါတဲ့ခါမှာမင်းပေးတဲ့ရစ်ကိုငါမကြိုက်ဘူးမင်းအမေ sorry အော်နေမယ်မင်းနှလုံးသားကိုစစ်စမ်းပါဦးနဲ့ဖြတ်ကြိုက်ထပ်ဖြစ်မှာဟိုမှာကလေးမလေးတယောက်ထားသေးတယ်ဟိုမှာထားသေးတယ်ဟိုမှာမကောင်းတဲ့ရုပ်ရှင်တွေထားသေးတယ်အိမ်ထဲမှာတယ်လီဖုန်းထဲမှာထားသေးတယ်ဒီຢာတွေအားလုံးကိုဘုရားရှင်ကဖယ်ထုတ်ပလိုက်တဲ့အသက်တာကိုလိုချင်တာဖြစ်တယ်ကိုတော်ကလေအပြစ်ကိုပဲအပြစ်သားကိုတော့ချစ်ပါတယ်ဒါပေမဲ့အပြစ်ကိုမုန်းတယ်အပြစ်သားကိုချစ်တယ်အပြစ်ကိုမုန်းတယ်တင်မုန်းတဲ့သူနဲ့နှစ်ယောက်ထိုင်ပြီးထမင်းစားမလားမိန်မဲထင်လားမလီမိန်လိုက်တော့မိန်မဲ့အရာပါလဲဆိုတော့ဟိုကစားစရာကိုမရှိဒီဘက်ကစားစရာတွေအများကြီးနေဆိုတော့အဲ့တော်မိန်မဲ့သဘောတော့ရှိတယ်ကိုမုန်းတဲ့သူကစားစရာမရှိငတ်ပြတ်ပြီးမတည့်ရနေလို့ရှိရင်ကိုကအဲ့မှာစားရတော့တမျိုးဖြစ်ကောင်းဖြစ်ဒါပေမဲ့သူလည်းထမင်းစားကိုလည်းထမင်းစားအမေလေးနှစ်ယောက်သားပျော်ပပနဲ့ဘဒူးမှမုန်းတဲ့သူနဲ့ထမင်းစားမှမဟုတ်မုန်းတဲ့သူကဟိုထဲကဝင်လာကျွန်တော်ဒီဘက်ထွက်သွားမှာဖြစ်တယ်ဟုတ်လားမဟုတ်လားမုန်းတယ်ဆိုတာကဘာလဲကိုနဲ့မဆိုင်ဘူးလို့ဆုံးဖြတ်ထားတာဖြစ်တယ်ဒီနေ့သင်ဟာအပြစ်နဲ့မဆိုင်ဘူးလို့သတ်မှတ်ထားရင်သင်အိမ်ထဲမှာရှိတဲ့ဘုရားမနစ်သက်တဲ့ညဉ့်ညမ်းတဲ့အရာတွေကိုလည်းဖယ်ထုတ်ဖို့ဘုရားလိုတော့ရှိတယ်သင် property တယ်လီဖုန်းထဲမှာထည့်ထားတဲ့အရာတွေ link တွေဒီနေ့ internet ကလည်းအချိန်မရွေးလက်ထက်မှာရောက်လာပြီတစ်ချက်နှိပ်လိုက်ရင်ခြင်အောင်တဲတိဝင်လာတဲ့အဖွဲ့တွေအဲ့ဒီຢာတွေဘုရားသခင်နှစ်သက်လားလုံးဝမနှစ်သက်ဘူးမတရားသောမေထုံမှာသင်လောက်ခဲ့ဘူးတယ်အခုတော့အိမ်တော်ကျနေပြီသင်လဲပါတယ်သင်အခုချိန်မှာမတရားသောမေထုံထဲမှာနေတယ်သင်လဲပါတယ်
ကျွန်တော်ပြောချင်တာကကျွန်တော်လူတိုင်းကိုအပြစ်ထဲမှာအပြစ်ဆွဲထည့်နေတာမဟုတ်ဘူးမထောက်မတန်ကိုစစ်ဆေးတဲ့နှလုံးသားကိုလှုပ်ကြစမ်းပါလို့ကျွန်တော်ပြောနေတာဖြစ်တယ်ဖခင်သခင်ခွင့်လွှတ်ခြင်းကိုယူကြစမ်းပါလို့ကျွန်တော်ပြောနေတာဖြစ်တယ်အဲ့ဒီယူသွားပြီးတဲ့အခါမှာတင့်အသက်တာထဲမှာဖခင်ရှင်ကကြီးမားတဲ့ဘုန်းတော်ထင်ရှားလာမှာဖြစ်တယ်လို့ပြောနေတာဖြစ်တယ်အဲ့ဒီဘုန်းတော်ကိုမျှော်ကြည့်တယ်ဆိုရင်တင့်အသက်တာကိုရှင်းထုတ်ပလိုက်လို့ပြောနေတာဖြစ်တယ်ချစ်စွာသောညီကိုမောင်နှမတွေဒီနေ့လောကကြီးကမြောက်များစွာညဉ့်ညမ်းနေပေမဲ့ယုံကြည်သူရဲ့တန်ရှင်းခြင်းကတာ၍ဘုန်းတော်ထင်ရှားဖို့ရှိလာတယ်။နောအေးအချိန်မှာတယောက်တည်းပဲသူဖြောင်းမှတ်တာသူ့ကိုဖခင်ကတင်းဆိုမြင်တယ်ဟာလေလုယာအများကြီးဖြောင်းမှတ်နေလို့ရှိရင်နည်းနည်းရှားခက်တယ်။လောကကြီးတစ်ခုလုံးကညဉ့်ညမ်းနေတဲ့အချိန်မှာတင်တို့ရဲ့ဘုန်းတော်ကတာ၍ထင်ရှားဖို့ဖြစ်တယ်။တင်တို့အားဖြင့်ရှိတဲ့နေရာတိုင်းမှာဖခင်ဘုန်းတော်ထင်ရှားဖို့ရတဲ့လုပ်မယ်လို့ပြောလာတဲ့အခါမှာအဲ့ဒါကိုကျွန်တော်တို့ကသဘောတူပြီးတော့မြင်ပေးတာအဲ့ဒါဖခင်တကယ်အလိုတော်ဖြစ်တယ်ဆိုတော့သဘောပေါက်ရဲ့တင့်အလိုတော်ကိုဖယ်ပြီးတော့ဘုရားလိုတော်ပေါ်ရက်လို့ရသွားတာဖြစ်တယ်ဘုရားရှင်ကဒါဝိမင်းကြီးကိုခွင့်လွှတ်တယ်ဘာလို့ခွင့်လွှတ်လဲသူတောင်းပန်တဲ့အခါမှာနှလုံးကိုဆုပ်ပြီးတော့စစ်ဆေးပြီးမှအကျွင့်မဲ့တကယ်တောင်းပန်တဲ့အခါမှာကိုယ်ရဲ့ခွင့်လွှတ်ခြင်းကလုံလောက်တယ်ဒီနေ့ခရစ်တော်ရဲ့အသွေးတော်ကကျွန်တော်တို့လုံလောက်တယ်ဟာလေလုယာခရစ်တော်ရဲ့အသွေးတော်ကကျွန်တော်တို့အတွက်အပြစ်မရှိသောအသွေးတိုးလေးရဲ့အသွေးမဟုတ်ဘူးစိတ်ကလေးရဲ့အသွေးမဟုတ်ဘူးတဲ့ယေဘရဟိတ်ဒီဟုသောယေရှုခရစ်တော်အပြစ်မရှိသောခရစ်တော်ကတင့်အတွက်ကျွန်တော်အတွက်လက်ဝါးကတိုင်မှာစုပ်ပြီးပေးသွားတဲ့အခါမှာအသွေးသွန်းပြီးသွားတဲ့အခါမှာဘုရားသခင်ကကြည်ပြီးတော့မှဖြောင့်မတ်တော်သူလို့ပြန်သတ်မှတ်တယ်ဟာလေလုယာအဲ့ဒါကကျွန်တော်တို့ရဲ့ဂျေဇုတော်ဖြစ်တယ်အဲ့ဒါကိုကျွန်တော်တို့မသိဘူးအချိန်ချင်းပြန်မှားတယ်အချိန်ချင်းတည်းမှာနေတယ် living together တွေရပ်တင်ဘဝထဲမှာမှားခဲ့ဘူးတယ်ဆိုရင်ဒီကနေ့ဝန်ချတောင်းပါဆုံးဖြတ်ချက်ချငါသည်ယနေ့မှစ၍အပြုတ်လူပြုတ်တွေအိမ်အောင်တွေလည်းဆုံးဖြတ်ချက်ချပေါ့နော်တခါလေးမှာတင်မောသားတွေနိုင်ငံခြားမှာမိမလည်းမပါလားတကယ်ချင်းတွေကလည်းမင်းကအချောက်လားလို့ပြောတဲ့ခါမခံနိုင်တော့အတွဲလိုက်ဆွဲကြတင်မောသားဘဲမှမသွားဘူးတဲ့အဲ့အတန်းကိုပဲသွားတယ်တဲ့ကျွန်တော်ကြားဘူးတယ်တိုးတော့အခုခေတ်မှာတော့မင်းပြောသလိုမဟုတ်ပါဘူးတဲ့ကျွန်တော်တကယ်ချင်းမင်းပြောလို့မဟုတ်ဘူးငါတို့တင်မောသားတွေပညာရှိဖြစ်ကုန်ပြီတဲ့ကျေးဇူးတော်ပါပဲဒီလိုမျိုးလည်းရှိပါတယ်မသွားဘူးပတ်စံမဲ့စုပြီးတော့ပြန်ယူလာတဲ့လူလိမ်မာတဲ့တင်မောသားတွေလည်းအများကြီးရှိပါတယ်သူတို့လည်းကျွန်တော်ဂုဏ်ယူတယ်လေးစားတယ်ခက်ခဲတယ်အရန်ခက်ခဲတယ်အဖိုးခါတော့အများကြီးပေးရတယ်အိမ်တော်ရှိရသားနဲ့ကွဲကွာပြီးနေတဲ့ကာလမှာအဖို့ခအများကြီးပေးရတယ်သို့တော့ခရစ်တော်ကတင့်ကိုဝိညာဉ်တော်ဖခင်အဖြစ်တန်ရှင်းစေတဲ့အရာပေါ်မှာတင်တန်ဖိုးထားတတ်လာရင်အဲ့ဒီဖခင်ရဲ့ဘုန်းကိုဆောင်ဖို့ရတဲ့အခွင့်အရေးဖြစ်လာမှာဖြစ်တယ်။တော့တယောတစ်ကိုကပြောလဲအားလုံးဖွင့်အောင်ကျွန်တော်အလွတ်တက်တယ်ဒါပေမဲ့မဆိုခိုင်းဘူးအားလုံးဖွင့်ပြီးတော့တေချာဖတ်ဖို့ဖြစ်တယ်။တယောတစ်ကိုတဲ့နဲ့တော့ဖြစ်ဖြစ်ဖတ်ကိုယ့်အပြစ်တို့ကိုဖော်ပြတောင်းပန်လျင်ငါတို့အပြစ်များကိုလွှတ်၍ဒုစရိုက်ရှိသမျှနှင့်ကင်းစင်စေခြင်းဟာဘုရားသခင်သည်တစ္ဆာတရားနှင့်၎င်းဖြောင့်မတ်ခြင်းတရားနှင့်၎င်းပြည့်စုံတော်မူ၏ကိုယ့်အပြစ်တို့ကိုဘာလို့ ရလဲကိုယ့်အပြစ်တို့ကိုဘာလို့ ရလဲကျွန်တော်အပြစ်ရှိသမျှကိုခွင့်လွှတ်တော်မူဘာလို့ပြောခိုင်းတာလားကိုယ့်အပြစ်ကိုဖော်ခိုင်းတာလားပြန်ပြောမယ်နားထောင်ကိုယ့်အပြစ်ကိုဖော်ခိုင်းတာလားကျွန်တော်အပြစ်ရှိသမျှခွင့်လွှတ်ပါလို့ပြောခိုင်းတာလားကျွန်တော်မေလ31ရက်နေ့တုန်းက2011ခုနှစ်တုန်းကမကောင်းတဲ့မိန်းမအိမ်သွားခဲ့ပါတယ်အဲ့ဒီမိန်းမနာမည်မလှလို့ခေါ်ပါတယ်ကျွန်တော်သူနဲ့မတရားကျင့်ခဲ့ပါတယ်အဲ့ဒါကိုတောင်းပန်ခိုင်းတာဖြစ်တယ်မှတ်မိရင်ပေါ့မှတ်မိသလောက်ပေါ့အဲ့တော့ဖော်ပြတယ်လို့ခေါ်တယ်ဘာလို့ဖော်ပြခိုင်းတာလဲသိလားကျွန်တော်မိမယ်ဘာလို့ဘုရားသခင်ဖော်ပြခိုင်းတာလဲသိလားအဲ့ဒီကိစ္စကိုဘုရားသိလားမသိဘူးလားဘယ်တော့မှသိလဲဘုရားလုံနေစဉ်ပင်သိတယ်အပြစ်ကိုလုံနေစဉ်ပင်ဘုရားသိလားမသိဘူးလားသိတယ်ဒါပေမဲ့သင်သစ္စာရှိသလားလို့မေးတာဖြစ်တယ်သင်ငါ့ကိုတောင်းပန်တဲ့အခါမှာလေတကယ်နောင်တနဲ့တောင်းပန်တာလားတကယ်မှားသွားတာကိုသင်ဝန်ခံတာလား
ဟာဂယာကဟာဂရဆိုတာသိလားအာဗြဟံရဲ့ဒုတိယမိန်းမပေါ့နော်ကျွန်မဟာဂရသူ့တခင်မသူ့ကိုနှိပ်စက်လို့သူထွက်ပြေးသွားတဲ့အခါမှာကောင်းရင်တမန်ဘာပြောလဲမင်းပြန်သွားမင်းတခင်မစီပြန်သွားသူမသွားချင်တဲ့တခင်မစီသူ့ပြန်သွားခိုင်းတယ်သွားရလားသွားတယ်မောရှေဘယ်ကထွက်လာလဲအေဂုတုပြည်ကသူထွက်လာတာဘုရားက empower ပေးပြီးသွားတဲ့အခါမှာပြန်သွားခိုင်းလားပြန်သွားခိုင်းတယ်ပြန်သွားပြီးတော့မှဘယင်ရှိမှစကားပြန်ပြောခိုင်းတယ်ဘာကြောင့်လဲသိလားသူ့ရဲ့ memory ထဲမှာကြောက်ရွံ့တဲ့အရာတွေအားလုံးကိုဖယ်ထုတ်ဖို့ရန်အတွက်ရဲရင်ချင်းကိုပေးဖို့ရန်အတွက်လုပ်တာဖြစ်တယ်ထိုနည်းတူဆိုပဲတင့်အသက်တာတဲမှာသင်ကကိုတော့ကျွန်တော်အပြင်ပြန်အားလုံးကိုခွင့်လွှတ်တော်မူဘာလို့ပြောလိုက်လို့ရှိရင်လေအဲ့ဒီမတ်လှနဲ့လုပ်ခဲ့တဲ့အရာကိုသင်မမှတ်မိဘူးဘုရားခွင့်လွှတ်တယ်လို့တင်တကယ်ပဲတင့်တက်တာပေါ်ပြတောင်းပန်ရင်ဘုရားရှင်ခွင့်လွှတ်မလားသစ္စာတရားနဲ့လည်းကောဖြောင့်မတ်ခြင်းတရားနဲ့လည်းကောသစ္စာတရားဆိုတာသစ္စာနဲ့ယေရှုခရစ်တော်ဒီလက်ဝါးကတည်းမှာအသေးခံပြီးပြီဖြောင့်မတ်ခြင်းဆိုတာဘုရားသခင်ကငါဒီဖြောင့်မတ်တော်သူဖြစ်တယ်ငါဒီအကျွမ်းမဲ့လုပ်တာမဟုတ်ဘူးအဖို့ခပေးပြီးပြီဖြစ်တယ်လို့ပြောတာဖြစ်တယ်အာမင်ဒီနေ့ကျွန်တော်နှလုံးသားကိုစစ်ဆေးရအောင်7 နာရီထိုးတော့အားလုံးကျွန်တော်မတ်ထပြီးတော့မှအရောက်တိုင်းထပါကျွန်တော်အချိန်လေးပေးခြင်းတယ်ဘုရားရှင်သင်ရဲ့တောင်းပန်ခြင်းကိုနားညောင်းနေမှာဖြစ်တယ်သင်ရဲ့တောင်းပန်ခြင်းပေါ်မှာဘုရားရှင်ဘယ်လောက်နှစ်သက်မလဲစဉ်းစားကြည့်ဘာကြောင့်လဲသင်ရဲ့သက်တာရဲ့ဖြောင့်မတ်ခြင်းတန်ရှင်းခြင်းဟာသူ့ရဲ့ဘုန်းကိုပေးဖို့ရန်အတွက်အဆင်သင့်ဖြစ်နေတဲ့ဘုရားကစပြီးတော့လှုပ်သွားမှာဖြစ်တယ်တန်ရှင်းစွာနေတဲ့သူတွေအပေါ်မှာဘုရားသခင်တာ၍ကောင်းကြီးပေးပါစေငယ်ရွယ်စဉ်တည်းကတန်ရှင်းနေနေခဲ့တယ်ဒီနေ့အထိတန်ရှင်းစွာရပ်တည်တယ်တန်ရှင်းခြင်းဆိုတဲ့အရာပေါ်မှာဂုဏ်ယူစွာနဲ့မတ်တရနေတဲ့သူတွေရှိတယ်ဘုရားသခင်သင်တို့ပေါ်မှာကောင်းချီးပေးပါစေပါခဲ့တယ်ဝန်ချတောင်းပါဝန်ချတောင်းပါတဲ့ခါမှာဘုရားရှင်ကသင်ကိုဖော်ပြတောင်းပါလို့ပြောတော့ကြောင့်ဖော်ပြပြီးတော့တောင်းပါလိုက်ပါသင်မှတ်မိသလောက်ကိုပြောတာဖြစ်တယ်ကျန်တဲ့နှစ်ပေါင်း40ကသင်မှတ်မိခြင်းမှမှတ်မိမယ်နှစ်ပေါင်း20ကိုသင်မှတ်မိခြင်းမှမှတ်မိလိမ့်မယ်သို့တော့ဝိညာဉ်တော်ဘုရားကသင်ကိုဖော်ပြရင်ဖော်ပြတဲ့နေ့မှာတောင်းပါလိုက်ပါမနေ့ devotion ယူတဲ့အခါမှာဘုရားသခင်ဝိညာဉ်တော်မြင့်လာရင်ဝိညာဉ်တော်နဲ့ယဉ်နေလာရင်ငယ်ငယ်တုန်းကဆိုးခဲ့တဲ့အရာတွေကိုဖော်ပြတတ်ပါတယ်မမှတ်မိတော့အရာတွေကိုဖော်ပြတတ်တဲ့အခါမှာအဲ့ဒီအဆင့်ရောက်လာပြီဆိုရင်လေကိုကဘုရားသခင်နဲ့ယဉ်နေလာပြီဟာလေလုယာကိုတော့ကျွန်တော်အဲ့ဒီမိန်းမကိုသွားပြီးပါရိုက်မိပါတယ်အတလွတ်ရိုက်တာပါအတင်းပြောခဲ့မိပါတယ်ကိုတော့ဝိညာဉ်တော်ဖော်ပြလိုက်မယ်ငယ်ငယ်တုန်းကသွားပြီးတော့မှသူများကိုသွားချောင်းကြည့်တာတို့သူများကိုသွားပြီးမဟုတ်ကောက်ကလှုပ်မိတာတို့တိုက်တွန်းတာတို့ဂုံချောတာတို့ဖော်ပြတတ်တယ်ဘုရားရှင်ကအဲ့ဒီခါကျလည်းကိုတော့ကျွန်တော်မှားသွားတယ်ကိုတော့တောင်းပန်နေနော်ပြောလိုက်ကြည့်ပါသင်ပေါ်မှာဘုရားသခင်ဘုန်းသာပဲရောက်လာမှာဖြစ်တယ်ဟာလေလုယာတန်ရှင်းခြင်းတန်ရှင်းတော်မူ၏တန်ရှင်းတော်မူ၏ဘုရားရှင်ဘုန်းတော်သည်မြေကြီးတစ်ပြင်လုံးကိုပြည့်လာမှာဖြစ်တယ်ဘု து အားဖြင့်လဲသင်တို့အရောက်တိုင်းအားဖြင့်ဖြစ်တယ်ကျွန်တော်နှလုံးသားများကိုပြင်ဆင်ပြီးမှဘုရားကိုတောင်းပါရအောင်ကျွန်မျက်စိမိတ်မယ်10 မိနစ်ကျွန်တော်အချိန်ပေးမယ်များပြားစွာမှားယွင်းခဲ့တဲ့သူတွေရှိတတ်ပါတယ်သင်အားလုံးကိုမမှတ်မိဘူးသစ္စာနဲ့မှတ်မိသလောက်ပေါ်မှာဘုရားပေါ်မှာတောင်းပန်ပါကိုတော့ကျွန်တော်မှားသွားတယ်ကျွန်တော်နှလုံးကိုစစ်ဆေးပါလို့ပြောပါကိုတော့မနစ်သက်တဲ့အရာတွေအားလုံးကိုဒီကနေ့ဖယ်ရှားပြီလို့ပြောပါနှလုံးသားခြေခွဲစွာနဲ့အသက်တာကိုစစ်ဆေး၍ကိုတော့ကိုတောင်းပန်ရအောင်အိမ်အောင်တွေတခြားလူနဲ့ဖောက်ပြန်ထားတာရှိတယ်ဆိုရင်ဘုရားသခင်ကိုတောင်းပန်ပါဖောက်ပြန်ခြင်းဆိုတာဘုရားသခင်တဘာဝမှာမရှိဘူးအဲ့ဒီဖောက်ပြန်ခြင်းကိုဘုရားသခင်အယံယုံမုန်းတယ်ကိုရောမနှစ်သက်တာကျွန်တော်တို့မနှစ်သက်ဘူးလို့ဝန်ခံတတ်ဖို့အရေးကြီးတယ်ဘုရားရှင်သင်ကိုအယံချစ်တယ်ဘုရားဖြစ်တယ်
တင်တဲ့တာအဖြစ်ကိုခန္ဓာအဖြစ်တို့၎င်းစိတ်ဝိညာဉ်အဖြစ်၎င်းဘုရားသခင်ဂုဏ်တော်ကိုထင်ရှားစေကြလောတင်တို့ကိုခန္ဓာသည်ဘုရားသခင်အဘိုးနှင့်ဝေတော်မူသောသူဖြစ်သောကြောင့်အဖထာမြတ်စွာသောဘုရားသခင်ရောက်တိုင်းနှလုံးသားကိုဖွင့်၍ကိုရရှိတော်မောင်းမှာကျိုးပေသောနှလုံးသားစစ်ဆေး၍အသက်တာများကိုရှိတော်မောင်းမှာတင်လူပူဇော်ကြပါ၏ပါ။တာရှင်တော်ဝိညာဉ်တော်ဘုရားမထိုက်တန်သောညာလည်းပဲကျွန်တော်ကိုခန္ဓာထဲမှာဗိမာန်တော်ကဲ့သို့လာရောက်သောကြောင့်ခရစ်ကိုယေရှုတင်ပါတယ်။စัจ java လာကိုဖန်ဆင်းတဲ့ဘုရားဖြစ်စေလို့အမိန့်ပေးတိုင်းမှာအနန္တတကုရှင်ဖြစ်တော်မူသောဘုရားလူကိုပင်ဖန်ဆင်းသည်သာမကကိုလိုချစ်တော်ကြောင့်သားတော်နဲ့ကျွန်တော်တို့ရွေးနှုတ်ပါ၏ဖာအသွေးတော်အဖြစ်ကျွန်တော်တို့ကိုဝယ်ပါ၏အဖကျွန်တော်ကိုခန္ဓာအဖြစ်တော်၎င်းစိတ်ဝိညာဉ်အဖြစ်တော်၎င်းကိုလိုရှိတော်မှာပြန်လဲပြီးဆက်ကတဲ့ခါမှာကိုလိုလက်ခံတော်မူပါကိုလိုဘုန်းတော်နဲ့ဖြည့်တော်မူပါမြေတပြင်လုံးကိုပြည့်စေမယ်ဆိုဂတိတော်သည်ကျွန်တော်အားဖြင့်ကျမအားဖြင့်ဖြစ်စေပါမည်ကြောင့်အသက်တာကိုဆက်ကပ်ပါ၏ဖာဆက်လက်၍အလုံးလုံးတော်မူပါဟာလေလုယာယေရှုနာမ၌ယုသည်စွာဆုတောင်းပါ၏ဖာအာမင်ရောက်တဲ့ဖျားရှင်ကောင်းကြီးပေးပါစေထိုင်အောင်နောက်ဆုံးတစ်ချက်ကျွန်တော်ပြောမယ်အိမ်တော်မပြုတ်သေးတဲ့သူတွေမှတ်တထအိမ်တော်လုံးဝမပြုတ်ရသေးတဲ့သူတွေမှတ်တထကျွန်မအိမ်တော်မပြုတ်တော့ပါဘူးဆိုတော့တစ်မျိုးပေါ့ကျွန်တော်အိမ်တော်ပြုတ်တော့ဆိုတစ်မျိုးပေါ့အိမ်တော်ပြုတ်မှာပဲဆိုရင်တော့ထားပေါ့ဘာကြောင့်ကျွန်တော်ပြောသလဲဆိုတော့ကျွန်တော်တောင်ကြီးမှာတွတ်တယ်တော့ nuns တွေလည်းလာထိုင်နေတော့သူတို့တည်းနဲ့ခက်သွားတာပေါ့နော်သူတို့ကတော့တက်တာကိုဆက်ကလည်းပြည့်ဖြစ်တယ်သူတို့တက်တာမှာဒီကနေ့ကစ၍ဘုရားသခင်ရဲ့နှုတ်ကပတ်တော်အတိုင်းတန်ရှင်းစွာနေဖို့အားပေးခြင်းနဲ့ယောက်ျားလေးတွေအာမင်မိန်းကလေးတွေအာမင်မိန်းကလေးတွေယောက်ျားလေးတွေအာမင်ဘုရားရှင်တင်တို့ကိုအရန်တန်ဖိုးထားတဲ့ဘုရားဖြစ်တယ်တင်တို့ငယ်ရွယ်စဉ်ကတည်းကပြုတ်ပြင်ပြီးတော့တန်ရှင်းတဲ့အသက်တာထဲမှာထားသွားမဲ့ဘုရားဖြစ်တယ်ဘာကြောင့်လဲသိလား next generation ကိုဘုရားသခင်ကြီးမားစွာအသုံးပြုအောင်မှာဖြစ်တယ်next generation ကိုဘုရားသခင်မွေးထုတ်နေတဲ့ကာလမှာသင်ဘဝကိုပြင်ဆင်ထားဖို့ရည်ကြီးတယ်ဘုရားသခင်ကြီးမားတဲ့အလုပ်ကိုမျှော်လင့်ခြင်းကြီးမားတဲ့ဟာကိုမျှော်လင့်တတ်ဖို့ရည်ကြီးတယ်အသက်တော်ဆက်ကပ်ထားဖို့ရည်ကြီးတယ်အလုပ်လုပ်တယ်ဆိုတာကုမ္ပဏီကြီးရင်ကြီးသလောက်တာဝန်ယူရတယ်နော်ကုမ္ပဏီသေးလို့ရှိရင်မွေးငါးဆိုင်လေးပဲဆိုတော့2ယောက်လောက်နဲ့အလုပ်ဖြစ်တယ်ဒါပေမဲ့ကုမ္ပဏီကြီးဖြစ်လာလို့ရှိရင်ကိုယ့်ရဲ့သွားဖို့လာဖို့ပြောဆိုဖို့နေအလုံးပြောင်းသွားတယ်မတူတင်းတို့ကမွေးငါးဆိုင်ပဲရောင်းခိုင်းတဲ့သူတွေမဟုတ်ဘူးတင်းတို့စက်ကြောက်လာတစ်ခုလုံးကိုအုပ်စိုးစေခြင်းနဲ့ဘုရားဖြစ်တယ်ကဘာမြေကြီးကိုဘုရားဘုန်းတော်နဲ့ထင်ရှားစေခြင်းနဲ့ဘုရားဖြစ်တယ်မဟုတ်ဘူးလားတော့တင်းတို့အထက်မှာဘုရားသခင်ကအထားဒါမှမဟုတ်ဝိညာဉ်တော်ဘုရားကတင်းတို့ထဲမှာနေပြီးမှတင်းတို့ကိုခွန်အားနဲ့ပြည့်စုံစေတာပေါ့ငါကိုခွန်အားနဲ့ပြည့်စုံစေတော်မူသောယေရှုခရစ်တော်အားဖြင့်အရာခသိန်းငါတတ်နိုင်တယ်ဆိုတာအချင်းကြီးပြောတာမဟုတ်ဘူးအဲ့ဒါအကျွေးမဲ့ပြောတဲ့စကားဖြစ်တယ်တို့တော့တင်းတို့ကိုယ်၌ကိုအဲ့ဒါလောက်ပဲယုံပြီးတော့မှကိုယ့်ဘက်ကလိုက် yield လို့ခေါ်တယ် yield ဆိုတာဘာဆိုကိုကသဘောတူပြီးလိုက်လျှောက်တာကိုပြောတာဖြစ်တယ်သဘောတူပြီးလိုက်လျှောက်တော့မှပဲဖြစ်လာမှာကျွန်တော်သင်ဟုတ်ဆရာသားတက်လုံးမှုတော့မဆောင်ဘူးလို့ဆုံးဖြတ်တဲ့အခါမှာဘယ်တော့မှမဖြစ်လာဘူးဘုရားခေါ်တဲ့အခါမှာကိုတော့ကျေးဇူးတင်တယ်ကိုတော့ခေါ်တာကျွန်တော်သဘောပေါက်သွားတဲ့အခါမှာကျွန်တော်အဲ့ဒီဟာကိုရအောင်ယူလာတဲ့အခါမှာကျွန်တော်အဖေစီကဗိတ်တိတ်ကိုကျွန်တော်ရအောင်ယူလာပြီကျွန်တော်လိုချင်တဲ့နှလုံးသားရှိလာတယ်ဘုရားသခင်ရဲ့ဗိတ်တိတ်ကျွန်တော်တာပြီးလိုချင်လာပြီဘုရားသခင်ပြုတ်တဲ့အရာပေါ်ကျွန်တော်ဝန်ခံလာတဲ့အခါမှာကျွန်တော်ရဲ့အပြောင်းလဲကျွန်တော်ရဲ့အတွေးခေါ်ပြောင်းသွားတယ်ကျွန်တော်ဘုရားသခင်ဘုန်းတော်တွေရက်တည်ပြီးလို့ဝန်ခံလာတဲ့အခါမှာကျွန်တော်တက်တာကိုကျွန်တော်အများကြီးပြင်ဆင်သွားတယ်လမ်းလျှောက်ဖို့မတူတော့ဘူးတွေးခေါ်ဖို့မတူတော့ဘူးစကားပြောတာပြောင်းသွားတယ်ဘာလို့ပြောင်းသွားလဲကိုတော်ကကျွန်တော်ပုံမှာကြီးမားတဲ့နှလုံးသားရှိသောကြောင့်ဖြစ်တယ်အာမင်အမှုတော်ဆောင်ဖို့ပဲပြောနေတာမဟုတ်ဘူးကြီးမားတဲ့စီးပွားရေးသမားတွေလည်းဒါပဲအကြီးမားတဲ့အမှုလုပ်ဖို့ဖြစ်တယ်နိုင်ငံရေးသမားတွေဘုရားသခင်ကြီးမားစွာအသုံးပြုမဲ့နိုင်ငံရေးသမားတွေလိုတယ်အတတ်ပညာသမားတွေမြောက်များစွာဘုရားသခင်လိုတယ်ယုံကြည်သူတွေတဲမှာပဲရှိဖို့အရေးကြီးတယ်ဉာဏ်ပညာကိုပေးတဲ့ဝိညာဉ်တော်ကသင်တို့အရောက်တိုင်းမှာကြောက်ရလာဖို့ဖြစ်တယ်ထာဝရဘုရားရဲ့ဝိညာဉ်တော်တည်းဟူသော
ဟေရှာ7အငယ်3ထာဝရဘုရား၏ဝိညာဉ်တော်တည်းဟူသောဉာဏ်ပညာကိုပေးသောဝိညာဉ်ဘုရားသခင်ဝိညာဉ်တော်ကဘာလို့လဲဉာဏ်လည်းပေးတယ်ပညာကိုလည်းပေးနိုင်တယ်ကြံစီတတ်ဆွမ်းတတ်တဲ့တတ္တိကိုပေးသောဝိညာဉ်ကြံစီတတ်တဲ့ creative mind လို့ခေါ်တယ်တခုခုကြည့်လို့ရှိရင်ဘာလို့ရလဲလို့သင်မြင်သွားမှာဖြစ်တယ်အပင်ကိုကြည့်တာနဲ့ဒီအပင်ကဘယ်လောက်ထိစီးပွားဖြစ်မယ်ဆိုသင်ကိုဘုရားသခင်ဉာဏ်ပညာပေးနိုင်တယ်ကြံစီတိဆခြင်းကိုလုပ်မဲ့ဖြစ်နေထာဝရဘုရားကိုသိ၍ကြောက်ရွံ့သောသဘောကိုပေးသောဝိညာဉ်တော်သည်ထိုသူပေါ်မှာတည်တယ်ယေရှုခရစ်တော်ကိုပြောတာဖြစ်တယ်အဲ့ဒီယေရှုခရစ်တော်ကတင့်ထဲမှာရှိတယ်မဟုတ်ဘူးလားတင်စီးပွားရေးကိုတင်ကြည့်လို့ရှိရင်ဘာလုပ်ရမလဲဆိုတင်သိဖို့အရေးကြီးတယ်ဟာလေလုယာလူတယောက်ကိုတင်စကားပြောတဲ့အခါမှာဘာပညာနဲ့သူစကားပြောမသိအဲ့ဒီဖျားစီကလာတဲ့ပညာနဲ့လုပ်ရမှာသို့တော်တင်မတတ်ရှင်းဘယ်တော့မှမဖြစ်လာဘူးမှတ်ထားတင်တဲ့တာမှာဖျားသခင်ရဲ့တန်ဖိုးထားတဲ့အရာကိုတင်တန်ဖိုးမထားရင်ဘယ်တော့မှမဖြစ်လာဘူးကိုရောကတော့တင့်ကိုပြင်ဆင်ထားတဲ့အရာတွေအများကြီးပဲဒါလေးကိုဖယ်လိုက်ဟာလေလုယာအဲ့ဒါလေးပဲဖယ်လိုက်ကိုရောနှစ်သက်တဲ့အရာကျွန်တော်လမ်းလျှောက်တော့မှာဖြစ်တယ်ကိုရောကိုကျွန်တော်ကိုးကွယ်တယ်ကိုးကွယ်ပါဟိုတော့မှားခဲ့တဲ့အရာတွေကျွန်တော်တောင်းပန်ပေးပြီဘုရားရှင်လက်ခံပြီလားအခုအာမင်ဟာလေလုယာဘုရားကိုကျွန်တော်လက်ခုပ်တီးပြီးချီးမွမ်းရအောင်အပြိုလူပြိုတွေကျွန်တော်တခုပြောမယ်မနေ့အတိုင်းပဲစာရွက်တစ်ရက်ပေါ်မှာရေးပါကျွန်တော်မောင်ခင်မောင်သိန်းဥပမာပြပြမောင်ခင်မောင်သိန်းဒီယနေ့မှစ၍တည်သည့်တိုင်အောင်မတရားသောမေထုံမသွားပါမတရားသောမေထုံဆိုတာမေထုံမပြုတ်ဘူးလို့ပြောတာမဟုတ်တရားသောမေထုံဆိုတာရှိတယ်အိမ်အောင်ပြုတ်တဲ့အခါမှာမေထုံပြုတ်ခြင်းရှိတယ်ဘုရားသခင်ရှေ့မှာလက်ထပ်ပြီးရင်တော့ဇနီးတဲ့နဲ့အိမ်အောင်ပြုတ်တာရှိတယ်မေထုံပြုတ်တာရှိတယ်မတရားတဲ့မေထုံဆိုတာဘောင်ခတ်ထားတဲ့အပြင်ကိုသွားတဲ့အရာကိုမတရားသောမေထုံလို့ခေါ်တယ်ပြန်ပြောမယ်နော်ထောင်ကျွန်တော်မောင်ခင်မောင်တင့်မောင်ခင်မောင်ဆွေတခုပေါ့နာမည်ယနေ့မှစ၍မတရားသောမေထုံကိုမသွားပါဘုရားသခင်ရှေ့မှာသစ္စာပြုပါတယ်စာရေးပါပြီးနေ့ကင်းပိုင်းမှာဆရာလာပေးပါဆရာအားလုံးယူသွားမယ်ဆရာလက်တင်ပေးမယ်ဆူတောင်းပေးမယ်ပြီးတော့မှဆရာကအထုတွေရှိတယ်ဆရာသွားတဲ့နေရာတိုင်းမှာဒါလူငယ်တွေကိုဆရာအမြဲတမ်းလုပ်တယ်တင်းတို့ဘာလို့ရေးခိုင်းလဲဆိုတင်းတို့ရေးတဲ့ခါမှာတင်းတို့စဉ်းစားတယ် mind မျက်စိ action အဲ့သုံးကတင်းကိုမှတ်မိစေတာဖြစ်တယ်ငါဘုရားသခင်ရှေ့မှာရေးခဲ့တာဖြစ်တယ်ဆရာဇော်မင်းရှေ့မှာရေးတာမဟုတ်ဘူးဘုရားသခင်ရှေ့မှာရေးတာဖြစ်တယ်ဂရုပြုတာဖြစ်တယ်အာမင်ဘယ်တော့မှမတရားသောမိထုံမသွားဘူးလို့ဝန်ခံတဲ့အသက်တာနဲ့သင်ရေးပါအိမ်တော်ပြုတ်သောနေ့မှာသင်ကိုတရားသောမိထုံဘုရားသခင်ကောင်းကြီးပေးမှာဖြစ်တယ်ဘာကြောင့်လဲသိလားမတရားသောမိထုံဆိုတာမျိုးလိုက်တတ်တယ်သတိထားအဲ့ကလွတ်ဖို့ရတဲ့သင်တို့တောင်းပန်တာဖြစ်တယ်ရောက်တယ်မောဘုရားရှင်ကောင်းကြီးပေးပါခဏဆုတောင်းပေးမယ်ဒီလူငယ်တွေတက်ဆုတောင်းပေးမယ်အဖထာမြတ်စွာသောဘုရားသခင်လူငယ်များတယောက်ချင်းပေါ်မှာကိုရောရည်ရွယ်ချက်နဲ့ရွေးကောက်ထားတာဖြစ်ပါတယ်အပြိုလူမျိုးတွေဖြစ်ကြပါတယ်ဖသူတို့တက်တာမှာမှားယွင်းမှုတွေရှိကောင်းရှိခဲ့ပူးမှာပါသို့တော်ကိုရရှင်သိသောကြောင့်ယေရှုတင်တယ်သူတို့ရဲ့တောင်းပန်ခြင်းကိုလည်းကိုရရှင်လက်ခံပြီးဖြစ်သောကြောင့်ယေရှုတင်ပါတယ်ဖဒီကနေ့မှာစ၍အသက်တာကိုတန်ရှင်းသောသက်တာမတရားသောမေထုံမှလွတ်သောအသက်တာသူတို့ရဲ့အသက်တာထဲမှာမတရားသောမေထုံနဲ့ပတ်သက်၍တော်၎င်းဒီအညီဟောင်းနဲ့ပတ်သက်၍တော်၎င်းညဉ့်ညမ်းသောအရာများအားလုံးကကင်းစင်၍တန်ရှင်းသောဝိညာဉ်တော်ဘုရားတကောနဲ့ပြည့်စုံစေပြီးဖြစ်သောကြောင့်ယေရှုတင်တယ်ဖလက်တော်ထဲမှာအနန္တခါမှာကောင်းကြီးဖြစ်စေတော်မူပါသူနှလုံးသားအသီးသီးထဲမှာကိုရောဘုရားကျေးဝတ်ခြင်းကိုဆက်လက်၍အလုံးလုံးတော်မူပါရှံထွက်တဲ့အသက်တာဖြစ်စေတော်မူပါဝိညာဉ်တော်ဘုရားရှံထွက်ကိုရောဘုန်းကိုဆောင်ပါမိကြောင်းကောင်းကြီးပေးပြီးဆုတောင်းသည့်အခါမှာအသက်ရှင်တော်မူသောသခင်ခရစ်တော်ဘုရားနာမတော်မြတ်၌ယိုသည်စွာဆုတောင်းပါ၏ဖာအာမင်